နေတော့ဒီနေ့တော့တရားအထူးတော့ဟောစရာမရှိဘူး။ဘာဟောရမလဲဆိုလို့ရှိရင်အရိယဝါဒတရားတွေကသမဝယပဋိသနောဆိုတဲ့အဲဒီပုဂ္ဂိုလ်တွေဘုဗ္ဗေယအရိယဝါဒတရားတစ်ခုဟောကြဆိုတဲ့ဥစ္စာတွေကဒါလေးကဟိုအရိယဝါဒတရားဟောတော့မှာတော့ပြည့်ပြည့်စုံစုံကြည်ကြဝန်ဟောဖို့ရအချိန်များတော့အချင်းချင်းဟောထားပါတယ်ဒါလေးမှတ်သားစရာကောင်းပါတယ်သမဝယပဋိသနောရှားမိမှုဟူသမျှရှားမိမှုအလုံးစုံကိုအကျွမ်းမဲ့ပေအပ်ပြီးဟောသည့်ဖြစ်၏တန်အဝေယသတ္ထဣဒနာလေးဘုတွဲထားပါလေ။တန်ကောင်းစွာအဝေယအယုတ်အလိုမရှိအပြည့်စုံကောင်းစွာအပြည့်စုံပြည့်စုံကောင်းကောင်းဒီလိုအဓိပ္ပာယ်ရှိပါလေ။သတ္ထသွန်ပယ်ပြီးပြီအပြည့်စုံကောင်းကောင်းကိုသွန်ပယ်ပြီးပြီမာရီတော့ဆိုဣဒနာရှားမိမှုတွေကိုရှားမိမှုတွေကိုအပြည့်စုံအကျွမ်းမဲ့ကောင်းစွာပယ်သွန်ပြီးဖြစ်ရမည်ဒါအရိယဝါဒကအရိယတို့နေရင်တခုပဲအဲ့ဒါလေးပဲမင်းခေါ်ကြပါစေကထင်းသဘိကဝေဘိကုသမဝယပဋိသနောဟောတိဘိကဝေယဟံတို့ဘိက္ခုယဟံနိဘိက္ခုသံဃာဘိက္ခုရှုမြင်သောယောဂီပုဂ္ဂိုလ်သည်ဘိက္ခုကိလေသာရောကိုရှုမှတ်လျက်ပယ်ဖြတ်တတ်သောယောဂီပုဂ္ဂိုလ်သည်ကထင်းစားဘပုံဘယ်နည်းဖြင့်သမဝယပဋိသနောရှားမိမှုဟူသမျှကိုအကျွမ်းမဲ့အလုံးစုံကောင်းစွာပယ်သွန်ပြီးသည်ဟောသည့်ဖြစ်ပါသည်ရှားမိမှုဟူသမျှတွေကိုအကျွမ်းမဲ့အလုံးစုံပယ်ရမယ်လို့ဆိုတာဟာဘယ်ပုံပဲနည်းပယ်ရမှာတော့ဘယ်လိုရှားမိမှုတွေကိုပယ်ရမှာတော့မိကွန်းထုတ်ထားပါအရိယာတို့နေရင်တခုပေါ့ဇာမိရတယ်ဆိုတာဟာလောကမှာမပြည့်စုံလို့လိုနေလို့ကြားရတာပါပဲဘဝလေးကလိုနေရင်ဝါကြဒီဟာလေးကလိုနေရင်ဒီဟာကြာရဇာယေတောင်ရင်နဲ့စပြီးတော့ဆိုရင်ဒါမကြည့်ရင်ဆံကြားလိမ့်မယ်ရည်မကြည့်ရင်ရည်ခါရတယ်အထင်းမကြည့်ရင်လည်းထင်းကြရတယ်ဘူဝမကြည့်သေးဘူးဆိုဓမေဩမကြည့်သေးဓမေဩလည်းကြားမှာမိဖို့တဲစရာဘုဝနောက်လို့စရာကိုမကြည့်သေးဘူးဆိုအဲ့ဒါလည်းကြားမှာမိကြီးကမကြည့်သေးဘူးဆိုရင်လည်းအဲ့ဒီမိကြီးလည်းကြားမှာမကြည့်သေးရင်သူကကြားမှာလေအကုန်လုံးရှိနေပြီဆိုကြားစရာမလိုဓမင်းတောင်ချက်ပြီးပြီပေါ်ရမှာပြင်ပြီးပြီဆိုရင်ဘာကြာကြာလို့တော့မလဲသူကမလို့မကြားတော့ဘူးသူကစားရုံပဲကြည့်တော့အဲ့ဒါလိုပဲရှားမိရတယ်ဆိုတာဟာမရှိလို့လိုနေသေးလို့လိုချင်နေသေးလို့ရှားတာမလိုချင်တော့ဘူးဆိုရင်ကြာကြာမလို့ဓမင်းတော်စားပြီးပြီဝနေပြီမစားတော့ဘူးဆိုရင်စားကြပဲကြားတော့မလဲမကြားတော့ဘူးအဲ့ဒါလိုပဲဒီအရိယဝါဒကလူကျင်လို့ရှားမိမှုတွေကိုအကုန်လုံးပယ်ဆုံးပြီးသားဖြစ်တယ်လူကျင်လို့ရှားမိမှုတွေဘာမှမရှိတော့ဘူးလို့ဆိုတယ်ဘာမှမရှိတော့ဘူးသိနေရကြတယ်လူကျင်လို့ရှားနေရတာတွေဒုက္ခဥစ္စာပဲမလွဲမကင်းတာတော့မရှိတော့ရှားအဲ့ဒါကိုဘာမှလည်းလူကျင်တာမရှိဘူးလူလည်းမလိုဘူးအကုန်လုံးပြည့်စုံနေပြီဆိုလို့ရှိရင်မနာကောင်းတဲ့အရိယဝါဒပေါ့မနာကောင်းတဲ့အိမ်ပေါ့တော့လောကမှာဘာမစလို့လူတွေကြီးအကုန်လုံးပြည့်စုံနေပြီအဲလူကျင်လို့ရှားမိစရာလို့မလိုတော့ဘူးဆိုတော့အိမ်ဆိုတာမရှိဘူးသမားပြည်တာမဟုတ်ဘူးအမတန်တိုးတက်ပြည့်စုံနေပါတယ်ဆိုတော့အနောက်နိုင်ငံကအမေရိကန်တို့လိုအဲရုရှားတို့လိုအင်္ဂလန်တို့လိုဥရောပဒီဌာနတွေကပြည့်စုံပါတယ်ဆိုတော့အိမ်တွေတက်ကြည့်ရင်လည်းပဲ
ဘာမှမကြာကြာမရှိတော့ဘူးအကုန်လုံးပြည့်စုံနေတယ်ဆိုတာမရှိပါဘူးသူကမရှိဘူးတကူတော့လုံးနေဦးမှာလောကဘက်ကအပြည့်စုံထားနိုင်တယ်ဆိုတော့လောကဘက်ကအပြည့်စုံဘာမှမလို့ဘာမှမလို့တော့ဘူးအကုန်လုံးပြည့်စုံနေတယ်လို့ထားနိုင်တယ်ဆိုတော့တရားဘက်ကတော့သူကလုံးနေမှာပဲအဲလောကဘက်ကတော့ကျန်ကျန်မှလှုပ်ထားရင်အခုသူခေအားလေဆိုတာပြည့်စုံတယ်လို့ဆိုရမှာပေါ့ဒါပေမဲ့လည်းလိုတော့လိုနေသေးတာပါပဲသူကရှားရှားလေးလိုနေသေးတာပဲသေယုံဆိုလဲသေယုံမှုသူသာဘာကရိယာကလိုနေဟုတ်ကရိယာလိုနေသာလိုနေဘာလိုနေသေခြင်းလဲသိမှုလိုနေသေးတာပါပဲမလိုတယ်လို့တော့မရှိဘူးအဲဒီဒီရှားရှားလိုနေတာကတော့ပူခြင်းကင်းတာနာခြင်းကင်းတာသေခြင်းကင်းတာဆိုရင်ပူဆွေးခြင်းကင်းတာဒါတွေကဘယ်နေရာမှာမှမရှိပါဘူးဒီဥစ္စာကတော့မြတ်စွာဘုရားကြီးအရိယာဝါဒအရိယာနေအိမ်မှာပဲဒါဒီအကုန်လုံးပြည့်စုံတယ်ဒီနေရာမှာဆိုလို့ရှိရင်တော့ဝိဉ္ဇဉ်ကိနာဆိုတာဘယ်လိုမှချလို့မရဘူးနာချင်းကိနာမရှိဘူးသိချင်းကိနာမရှိဘူးဆိုရင်ပူဆွေးကိနာမရှိဘူးအဲတော့ဒါတွေကအရိယာဝါဒနေအိမ်မှာအကုန်လုံးရှားရှားမရှိတော့ဘူးသူကပြည့်စုံနေတဲ့အိမ်ကြီးပဲအမှန်ကောင်းပါတယ်အဲဒါဘယ်ပုံပဲနည်းရှားမိမှုတွေကိုပယ်ခြင်းဖြစ်ပါသလဲလို့မေးထားပါတယ်ဣဒာဘိက္ခွေဘိဣဒာဘိက္ခွေဘိက္ခုနောကာမေသနာဘဟိနာဟောတိဘဝေသနာဘဟိနာဟောတိဇမသရေသနာဘဟိနာဟောတိဘိက္ခဝေယဟံတို့ဣဒာဣသာသနာတော်၌ဘိက္ခုယဟံသည်ဘိက္ခုသံဃာဘိက္ခုရှုမြင်သောယောဂီပုဂ္ဂိုလ်သည်ဘိက္ခုကိလေသာရောကိုရှုမှတ်လျက်ဖြစ်စည်းတတ်သောယောဂီပုဂ္ဂိုလ်သည်ကာမေသနာကာမဂုဏ်တို့ကိုရှာမိခြင်းကိုဘိနာပယပြည့်သည်ဟောတိဖြစ်၏ဘဝေသနာဘဝကိုရှာမိခြင်းကိုဘိနာပယပြည့်သည်ဟောတိဖြစ်၏ဇမသီရေတနာမြတ်သောခြင်းကိုရှာမိခြင်းကိုဘိနာပယပြည့်သည်ဟောတိဖြစ်၏နေတော့ရှာမိခြင်းက၃မျိုးရှိပါတယ်ကာမဂုဏ်ကိုရှာမိခြင်းဘဝကိုရှာမိခြင်းမြတ်သောခြင်းကိုရှာမိခြင်း၃မျိုးရှိမဒေသနာစဉ်အားဖြင့်ဒီလိုကြည့်ပါလေ။ပယ်စဉ်အားဖြင့်ပြောမယ်ဆိုရင်မြတ်သောခြင်းကိုရှာမိခြင်းကတဏ္ဍာမှာထားရတယ်လို့။မြတ်သောခြင်းကိုရှာမိခြင်း။ဒါတာဖွင့်တဲ့အတိုင်းဆိုရင်ဒီလိုပဲထားရတယ်လို့။မြတ်သောခြင်းကိုရှာမိခြင်း၊ကာမဂုဏ်ကိုရှာမိခြင်း၊ဘဝကိုရှာမိခြင်းဒီ၃မျိုးရှိပါလေ။မြတ်သောခြင်းဆိုတာဘာလို့ဆိုတော့မြတ်သောခြင်းဆိုတာမြတ်သောခြင်းရှာမိခြင်းဆိုတာသံဃာဝဖြစ်ရကလွတ်မြောက်အောင်လို့အကျင့်ရှာနေဉာဏ်လမ်းမှန်တွေရှားနေတာအဲ့ဒါဘာဝနာဘုရားဘာဝနာအပြင်ဘက်မှာဆိုလို့ရှိရင်တော့မိစ္ဆာယူဝါဒတွေပဲအဲ့ဒါတွေကိုအကျင့်ကောင်းနေမှာပြီးတော့လိုက်နေကြ။အကျင့်ကောင်းနေမှာပြီးတော့သတ္တောလောကလောကဟာမြဲတယ်လောကသတ္တဝါဟာမြဲတည်နေသည်ဒါလိုယူဆပြီးတော့မြဲတည်နေတဲ့လောကသတ္တဝါရဲ့ချမ်းသာရေဆင်းရဲကလွတ်မြောက်ရေကိုသူရှားမိကျင့်ကြံနေရတယ်။သဒ္ဒရာယူရှိတဲ့ပုဂ္ဂိုလ်ကဒီလိုကျင့်။သတ္တဝါအပြင်အသက်ရှင်နေတဲ့အကောင်ကလေးဟာဘယ်တော့မှပြည့်တယ်လို့မရှိဘူးသူတို့ယူရတော့ဒီဥစ္စာအကောင်ကလေးပဲ၊ကောင်ကလေး၊ကောင်လေးလိုက်ပဲ။ဒီကောင်လေးကဘယ်လောက်ရှိတော့ဆိုလို့ရှိရင်ဒါကတော့သူတို့ကျန်တာအနေနဲ့သိချာဆိုတော့ကတော့ခန္ဓာအိမ်ကြီးရင်ကြီးတော့ငယ်ငယ်တော့ရှိတယ်လို့ပြောဆိုတာကိုလူရဲ့အတ္တဆိုရင်ဖြင့်လူရဲ့ကိုယ်တော့ပြန်ပြီးတော့ဒီနေတယ်ပေါ့ဆင်ကြီးရဲ့အတ္တဆိုရင်ဆင်ကြီးရဲ့ကိုယ်တော့ပြန်ပြီးတော့ဒီနေတယ်
နေအကောင်ကဘောစိတ်ဆိုလို့ရှိရင်ဘောစိတ်ရဲ့ကိုယ်တော့သေးသေးလေးပေါ့ဒါတဲ့သေးသေးပုံမွားလေးတွေလည်းရှိပါသေးတယ်ဒါစီနဲ့မမြင်တော့တဲ့ပုံမွားလေးအဲဒီပုံမွားလေးတွေရဲ့အတ္တကောင်အကောင်တည်းဆိုလို့ရှိရင်လည်းပုံမွားလေးတွေရဲ့ကိုယ်တယ်လောက်ပေါ့ဒါကလည်းပြန်ပြီးတော့ဒီနေတယ်လို့မလိုယူပါလည်းရှိပါသေးတယ်အဲဒါဘဝစာမိတဲ့အခါကာလကြောဒီအတ္တဟာသိကျင်တယ်သိတယ်ကြီးကျင်တယ်ပြီးကြီးတယ်တဲ့ဘယ်နေရာမှသူသွားနိုင်တယ်သိပြီးတော့ကိုတဘွားကတဘွားခန္ဓာတစ်ခုအသိကြလို့ရှိရင်အဲဒီနေရာမှာသူအလိုရှိရာရုပ်ကနေလဲရောက်နိုင်တယ်ပေါ့ဘယ်နေရာမှဆိုလဲသူဝင်နိုင်ထွက်နိုင်တယ်ပေါ့ဘယ်လိုယူဆထားတာကိုအိန္ဒိယကအယူဝါဒတွေဒါကတော့ဒီလိုယူမှဖြစ်မှာပါဘယ်လိုတော့ဆိုရင်လူကြီးကသွားနိုင်ပါဖြစ်မှာမသွားနိုင်လို့ရှိရင်အဝေးကြီးကိုမရောက်ဘဲနေခဲ့နေမှာလို့လည်းကြံပြီးတော့လှုပ်ထားပြီးတော့ဘယ်နေရာဆိုဝင်နေထွက်နေတယ်ကလည်းလှုပ်ထားပါဖြစ်မှာအဲဒီအဲ့တော့မိခင်ဝန်းဝင်စားတော့မယ်ဆိုလို့ရှိရင်ဒီအတ္တကဝင်မယ်ဆိုရင်ဒီမိခင်ကလည်းပဲအခန်းတကားတွေပိတ်ပြီးတိုက်ကြီးလုံးချုံချုံပိတ်ပြီးတော့အိတ်နေလို့ရှိရင်ဝင်စရာသူခဲ့နေမှာကိုကဲနေတော့အဲ့ဒါမခဲရအောင်လို့တခါတည်းဘယ်နေရာမဆိုသူကတို့ရောပေါ့ဝင်နိုင်တယ်လို့ကြံထားရတာကိုသူကဟိနုဝါဒတွေအတ္တဝါဒတွေဒီလိုကြံထားတယ်ဒီဝါဒကမယ်လို့အမပြေလည်းပဲသူကဒီလိုအစွဲလာနေရလည်းပဲရှိတယ်ဒီလိုပဲဟိုအသက်ဟာဝင်လာတယ်အဲမိဘဝန်ထဲမှာအသက်ဝင်လာတယ်ဝင်စားတယ်အဲလက်ကြကောင်ဝင်လာတယ်ဒီလိုသူကစကြတယ်အဲ့ဒါကသဗ္ဗတဝါဒကနေဒီအတ္တကောင်လေးကြီးနေပေါ့တချို့ကလည်းအဲ့ဒီသဗ္ဗတဝါဒမှာအတ္တကောင်လေးကနှလုံးအိမ်နဲ့ကြီးနေတယ်ငြိမ်ပြီးတော့ကြီးနေတယ်လို့သူကနှလုံးအိမ်နဲ့ဆိုတော့ကသေးသေးကြီးရမှာပေါ့ငြိမ်ပြီးကြီးနေတယ်ဒီလိုလဲယူဆတာရှိတယ်ဘယ်သူကမှသူစားမှုမပေးပါဘူးတခုနဲ့တခုနဲ့မတူဘူးအမှားအပြင်လဲအတ္တကောင်ကရှိတာမှမဟုတ်ပဲဟာကိုအမှန်ကြီးနေတာကယုံနေတာရှိတာပဲဝိပဿနာရှိတဲ့ယောဂီပုဂ္ဂိုလ်တွေကရှုတန်းရှုတန်းတွေ့ရတဲ့ယုံနာတာပဲရှိတယ်ဟိုအတ္တကရှိတာမှမဟုတ်ပဲသူတို့ကသီကုထတာတွေကိုကြံပြီးတော့ဆွဲလန်းတာတွေဒါပေမဲ့လည်းအဲ့ဒီသာသနာယူရှိတဲ့ပုဂ္ဂိုလ်ကတော့အဲ့ဒီတိုင်းပဲဒီကုလုံးပြန်နှံပြီးတော့ဒီတဲ့သုံးဖို့နှလုံးရင်ထဲမှာတည်နေတယ်လို့ဒီလိုယူတယ်ဟောကူးတဲ့အခါကာလတော့ပြင်လို့ဒီအတ္တဟာငယ်ငယ်လေးသေးသေးလေးဖြစ်ပြီးတော့လည်းပဲဘယ်နေရာမှာသူတို့ရောဝင်သွားနိုင်တယ်သူတို့ကယူဆတာအဲလိုယူဆပြီးတော့ထားပါတယ်အဲ့ဒီအမြဲတမ်းမပြတ်နိုင်တဲ့ဒီအတ္တလေးချမ်းသာအောင်လို့ချမ်းသာတဲ့ဤလားနေကျင့်ရကြံရတာကိုဘယ်လိုအားထုတ်ရမလဲမယ်ဘယ်လိုနေရမလဲဘယ်လိုကျင့်ရမလဲတချို့ကောင်းတဲ့ကျင့်လေးတွေရှိပါသေးတယ်ဒါနမှုသီလမှုတွေသူတို့ကဒီလိုလည်းပဲပြင်ရတာရှိပါတယ်ဒါနမှုသီလမှုတွေအားထုတ်ရမယ်ဇာတိလည်းပါတာပဲသမထဇာတိအားထုတ်ရမယ်ဒီလိုလည်းပါပါတယ်မဟုတ်တဲ့ဟာတွေလည်းပါတယ်ရစ်ပူဇော်ရမယ်ဒီလိုဟာတွေလည်းပါတာပဲမတော်တဲ့ဥစ္စာတွေအဲဒီလိုအတ္တကောင်လေးအများအားဖြင့်လည်းအတ္တကောင်လေးချမ်းသာရေးအတွက်ဘယ်လိုကျင့်ရမလဲဆိုတဲ့ကျင့်တွေကိုသဘောကျပြီးတော့လိုက်လာရှားဝေကျင်သုံးနေတာဟာဗျာမစရိယဧတနာမြတ်တော်ကျင်ရှားမိတာပဲတဲ့တချို့ကဒီအတ္တကောင်ကသေလို့ရှိရင်ပျောက်သွားတယ်ဘာမှမရှိတော့ဘူးလို့ဒီလိုယူဆကြတယ်အဲ့ဒါကတော့သူကကျင်စရာမရှိဘူးပြီးရင်သူကသူပျောက်သွားလို့သူကတော့ပြီးရောဆိုပြီးတော့အဲ့ဒီတည်းယူဆပြီးတော့ဘာမှမကျင်မဲနေတာပါပဲသူကတော့ကောင်းတာရေလို့မကျင်တော့ဘူးဒီလိုကျင်တာတွေလို့အဲ့ဒါကလည်းမြတ်တော်ကျင်ကိုရှားမိတာတမျိုးပဲသူကတော့ကောင်းကောင်းကျင်တာမဟုတ်ဘူးအဲဒီလိုမိစ္ဆာယူနဲ့သာသနာယူနဲ့ဥစေရယူနဲ့ယူပြီးတော့ဘဝတန်တရားကောင်းစားရေးကိုမျှော်လင့်ပြီးတော့အားထုတ်နေတာပေါ့ဒီအတ္တဘယ်တော့မှပြောဘဝဒီဘဝရွှေ့ပြောင်းပြီးတော့နေတဲ့သူတဲ့ပုဂ္ဂိုလ်ကတော့နောင်ဘဝတွေကောင်းစားအောင်လို့သူကကျင့်ရတယ်အဲသေပြီးရင်ဘာမှမရှိတော့ဘူးလို့ယူတဲ့ဥစ္စာကတော့နောင်ဘဝအတွက်တော့မကျင့်ဘူးဒီဘဝတည်းသူကောင်းအောင်ကျင့်ဒီဘဝမှာကျင့်ကောင်းတယ်နေရာကောင်း
ရသည်များတွေကိုရှာဖွေတရားဒီစဉ်တရားဒီစဉ်ကုသိုလ်အကုသိုလ်ရဲ့သူနှလုံးသွင်းကုသိုလ်အကုသိုလ်ရဲ့သူမရှိဘူးသူကတော့အဲ့ဒါရသည်များကိုသုံးဆောင်ခံစားနိုင်လို့ရှိရင်ဒီအတ္တချမ်းသာတာပဲအဲမသိခင်အတွင်းသုံးဆောင်ခံစားတာအမြပဲဆိုပြီးတော့သူကဒီလိုလိုက်လာရှာဖွေတာကိုအဲ့ဒါလည်းပဲမြတ်သောအကျင့်ရှာမိခြင်းပဲအဲ့ဒီမြတ်သောအကျင့်ရှာမိခြင်းကိုပယ်ပြီးသားဖြစ်ရမယ်တဲ့ဒါပယ်ဆုံးပြီးသားဖြစ်ရမယ်ဘုရားဘာသာဝင်နေဆိုလို့ရှိရင်တော့ဘုရားဘာသာတရားတော်အရာနဲ့ယုံနဲ့နာမျှရှိသည်အာယုံမပြီးတဲ့ယုတ်ကိုကြီးယုတ်ပေါင်းစုကတစ်မျိုးအာယုံပြီးတဲ့နာတရားကတစ်မျိုးဒါလေးနှစ်ခုပဲရှိတယ်ယုံနဲ့နာနှစ်ခုပဲရှိဒီယုံနာမရဘအသက်ရှင်နေတဲ့အကောင်ရလို့ပြီးကြရှိတာမဟုတ်ဘူးဒီယုံနာနေစင်ဆက်ပြီးတော့ဖြစ်နေတာဒီပင်လင်းငါပဲသူပဲယောက်ျားမင်းမပဲလို့လောကဝါရအရှင်ခေါ်ရတယ်ပရမတ္ထအာရှင်ဆိုရင်တော့ဒီကိုယ်ထဲမှာအသက်ရှင်နေတဲ့အကောင်ရလို့တည်းဘာမှမရှိဘူးဆိုတာဘုရားဘာသာဝင်ကဒီလိုယူရတာကိုပရမတ္ထသဘောအားဖြင့်အမှန်အားဖြင့်ဆိုလို့ရှိရင်ဒီကိုယ်ထဲမှာရှိနေတာယုံနဲ့နာနှစ်ခုဒီယုံနာနှစ်ခုကလည်းခဏမစဲဖြစ်ပြတယ်အဟောင်းတွေပြောက်တော့အတိတ်တွေကဖြစ်တယ်စိတ်ဆိုရင်မနာတင်ကြတယ်မြင်တဲ့စိတ်ဖြစ်ချူလိုက်ပြောက်သွားတယ်သိကုသစိတ်ဖြစ်ချူလိုက်ပြောက်သွားတယ်ကြားတဲ့စိတ်ဖြစ်ချူလိုက်ပြောက်သွားတယ်စဉ်းစားတဲ့စိတ်ဖြစ်ချူလိုက်ပြောက်သွားတယ်အဲဒီလိုကြည့်တယ်ပဲစိတ်ကလေးတစ်ခုတစ်ခုကပေါ်လာပြီးချက်ချင်းပြောက်သွားတာပြောက်သွားပြီးတော့နောက်တစ်ခုကလည်းဖြစ်သေးတာမဖြစ်ပဲနေတာမဟုတ်ဘူးအဲ့လိုစိစိပြောင်းနောက်စိဖြစ်စိစိပြောင်းနောက်စိဖြစ်ဒီလိုစိစိနောက်စိအစဉ်တိုင်းဖြစ်နေတယ်အဲ့ဒီတော့အစဉ်ဟာယုံနာအစဉ်လို့ခေါ်တယ်ဒါသံမရပဲပုဂ္ဂိုလ်သတ္တဝါဆိုတာလည်းဒီယုံနာအစဉ်ကိုစွဲပြီးတော့ခေါ်တာပဲအကောင်ရလို့ဒီတဲ့ဘာမှမရှိဘူးအဲယုတ်ပေါင်းစုတွေယုတ်ပေါင်းစုတွေလူပန္နာချင်းရပြင်ဖြစ်နေရင်လူလို့ခေါ်ရတယ်လူစရာပဲအားလည်းလိုက်မင်းရေတရားတော့မရှိဥပမာအပြင်ဆိုရင်လဲရယထာတို့ဆိုကြည့်လဲရယထာတို့ကသူ့စိတ်ပိုင်းနဲ့သူတတ်တဲ့နေရာမှာတတ်ဆင်ပြီးတော့ထားလိုက်လို့ရှိရင်လဲရယထာတို့ခေါ်ရတယ်ဒါပေမဲ့လို့လိုက်ပြီးတော့စစ်သေးလို့ရှိရင်ဘယ်ဟာလဲခေါ်သလဲဘိန့်ခေါ်တာလားဝင်ရုပ်ခေါ်တာလားလဲတံကိုခေါ်တာလားယထာတံကိုခေါ်တာလားအဲစသည်ဖြင့်ဇိဘဲလေးတစ်ခုစီတစ်ခုစီချက်ပြီးတော့မေးကြည့်စစ်သေးကြည့်လို့ရှိရင်ဘယ်ဟာမှယထာရဲ့လက်ရဲ့ခေါ်ကြမရှိဘူးအစိဘဲလေးတွေပဲရှိအေးအင်းဆိုတာလည်းပဲအစိပိုင်းနေတဲ့တော်အောင်သူဆက်စပ်ပြီးတော့ဒီနေလို့ရှိရင်ဖြင့်အိမ်လို့ခေါ်ရအဲ့ဒီအိမ်မှာလာပြီးတော့စစ်စေးကြည့်ဇိုင်ကအိမ်လားထုတ်ကအိမ်လားရောက်ကအိမ်လားဒိုင်းမြကအိမ်လားအမိုးတွေကဟုတ်လားတငယ်မိုးရင်တငယ်ကအိမ်လားအုတ်ကျွမိုးရင်အုတ်ကျွကအိမ်လားကိုယ်မလို့ရှင်သူပြကအိမ်လာစသည်ချင်းပြီးတော့စိတ်ပိုင်းနေလိုက်မေးကြီးအကာရန်နေပြင်များတွေတစ်ခုစီလိုက်မေးကြီးဘေးကနာရန်တားနေကြီးတယ်အဲ့ဒါတွေလိုက်မေးကြီးအောက်ကအခင်ဆင့်ရှိတယ်ညမရှိတယ်အခင်ကြမ်းများရှိတယ်နောက်ပြီးတော့တကားရှိတယ်လေကားရှိတယ်အဲ့ဒီစိတ်ပိုင်းတွေအကုန်လုံးလိုက်ပြီးတော့မေးကြီးတစ်ခုချင်းတစ်ခုချင်းဘယ်ဟာမှအိမ်မဟုတ်ဘူးသူကကိုယ်တော့ပေါင်းစားပြီးတော့ဒီနေတော့အိမ်လို့ခေါ်ရတယ်။အဲဒါလိုပဲဒီခန္ဓာကိုယ်ထဲမှာလည်းပဲယုံနာနဲ့နှစ်ခုစပြီးတော့နေတော့ကိုပုဂ္ဂိုလ်သတ္တဝါလို့ခေါ်ရတယ်။ဒီယုံနာနေလည်းမြဲဒီနေတာမဟုတ်ဘူး။ယုတ်ကလေးတစ်ခုချင်းတစ်ခုချင်းလိုက်ပြီးတော့မေးကြည့်။ယုတ်တွေအများစုကိုလိုက်ပြီးတော့မေးကြည့်။ပုဂ္ဂိုလ်သတ္တဝါမဟုတ်ဘူး။စိတ်နာလေးတစ်ခုတည်းမေးကြည့်ပုဂ္ဂိုလ်သတ္တဝါမဟုတ်ဘူး။စိတ်နာနေအများစုပေါင်းပြီးတော့ဆက်ဆက်ပြီးတော့ဖြစ်နေတာကိုရုံနဲ့သိနာနေအများစုပေါင်းဆက်ဆက်ဖြစ်နေတာကိုအကြောင်းပြုပြီးတော့ပုဂ္ဂိုလ်ပဲတ attva ပဲယောက်ျားပဲမိန်းမပဲလို့ငါပဲသူပဲဒီလိုခေါ်ရတယ်ဒီထဲမှာအသက်ရှင်နေတဲ့အကောင်အတ္တကောင်လို့ဆိုတာရှိတာမဟုတ်ဘူးအဲဒီလို
ဘုရားဘာသာဝင်ပုဂ္ဂိုလ်တွေကတော့ဒီလိုနားလည်ထားရပါတယ်ကိုယ်ပိုင်ညာနဲ့ဝိပဿနာညာနဲ့မသိသေးပေမဲ့လို့သောသောပိုင်းကလည်းဒီဟာတော့အကြမ်းအားဖြင့်ဒီလောက်တော့နားလည်ထားရတယ်ကိုယ်ထဲမှာယုံနဲ့နာမရှိသေးပုဂ္ဂိုလ်သတ္တဝါမကြည့်ဘူးဒီလောက်တော့နားလည်ထားရပါတယ်အဲဒီလောက်နားလည်ထားလို့ချင်းခုနသဗ္ဗတနဲ့ဟုတ်စရာလေးဒီဟာအကြမ်းဖြင့်အားဖြင့်ကင်းနေပါတယ်နော်လုံးလုံးကင်းသလားလုံးလုံးတော့မကင်းဘူးအကြောင်းညို့ပြန်ပြေအောင်မှသူကကွာနေတယ်လို့ဆိုရတာပေါ့အဲဒီလောက်ကွာနေလို့ချင်းတရားထုတ်လို့ရပါပြီဒီလောက်ကမကွာဘူးတကယ်ကိုအတ္တကောင်လေးရှိနေတယ်လို့ဆွဲလမ်းလို့ရှိရင်တော့တရားထုတ်လို့မဖြစ်တာဘူးဘာလို့လဲဆိုတော့သူကတရားလည်းအာမထုတ်ဘူးတရားတော်ကောင်လေးကတော့တရားထုတ်လို့လည်းသူပြောက်မှမဟုတ်ပဲလူကဘဝပြီးတော့ဆက်ပြီးတော့ဖြစ်နေအောင်ပါပဲဖြစ်ရမှသူဒုက္ခဒုက္ခတွေသူခံစားရအောင်ပါပဲဘယ်လိုယူရှိနေတော့တရားထုတ်ဖို့ရတော့နိဗ္ဗာန်ညုံတယ်ငြိမ့်သွားရင်ဘဝတမဖြစ်ပဲနဲ့ငြိမ့်သွားတယ်ဆိုတာသူမယုံကြည်နိုင်ဘူးမယုံကြည်နိုင်တဲ့သူအာမထုတ်ဘူးအာထုတ်ပြန်လဲအဲ့ဒီအကောင်ထဲလိုက်စွဲနေလို့ရှိရင်တော့တရားထုတ်လို့အောင်မြင်မှုဖြစ်နိုင်တယ်သေးပြီးတော့ဘာမှမရှိဘူးပျောက်သွားမယ်လို့ယူဆတဲ့ပုဂ္ဂိုလ်ကတော့သေပြီးဘာမှမရှိတော့ပဲဘာကျင့်ကြရရှိမလဲ तू ကသူပျောက်သွားမှာပဲဒါတော့ तू ကလည်းတရားမကျင့်ဘူးအဲဒီတော့သတ္တတဥ္စေရအယူအဆွဲအာကြည့်နေလို့ရှိရင်တော့မိအန္တရာယ်ဖြစ်သည်တဲ့မဲ့ပုဂ္ဂိုလ်မရနိုင်ဘူးတရားတို့မရနိုင်ဘူးဘုရားဘာသာဝင်နေမှာတော့ဘုရားတရားတော်ယုံကြည်ထားတော့ဘုရားကယုံနာများရှိတယ်ခန္ဓာငါးပါးများရှိတယ်သင်္ခါရတရားတွေပဲခဏမစက်ဖြစ်ပြနေတာပဲဒီတရားတွေသာရှိတယ်လို့ဆိုတာအကြံဉာဏ်အဖြင့်ကြားပြီးနားလည်နေကြတယ်ဒါတော့ခုနပြောတဲ့သတ္တတအကောင်လေးလိုက်ပြီးနေတယ်ဆိုတာသိတဲ့ကတော့ထင်မှာပေါ့လေဒါပေမဲ့လို့သိပြီးတော့ခိုင်ခိုင်မြဲမြဲဆွဲလာမှမရှိဘူးဘေးပြီးရင်ပြောက်သွားမှာပဲတချို့ကထင်ရင်လည်းထင်ဦးမယ်ဒါပေမဲ့လို့ဘုရားတရားတော်ရဲ့ဘဝတရားကံအားလျော်ဆိုဘဝသိသိဖြစ်တယ်ဆိုတာဒါကလည်းယုံကြည်ထားတော့ကိုခိုင်ခိုင်မြဲမြဲကြီးမရှိပါဘူးမကြည့်တော့တရားထုတ်လို့ရပါတယ်သူကအဲဒီလိုအာထုတ်တဲ့အခါအကယ်၍အကောင်လေးရှိတာပဲလို့သိတဲ့ထင်လာလို့ချင်းအဲ့ဒီဟာလေးရှုမှတ်ပြီးပြရမှာဒီကောင်လေးချမ်းသာအောင်လို့ငါဘယ်လိုလုပ်ရမဲလို့စိတ်ကူးလေးပေါ်လာအဲ့ဒါလေးရှုမှတ်ပြရဒေဝီအဖြစ်ရှိမှမဟုတ်တော့ဘူးလို့စိတ်ကူးစဉ်းစားဖြစ်လာအဲ့ဒါလေးရှုမှတ်ပြီးပြရမှာအမသေးခင်အတွက်ငါခံစားရအောင်ပါပဲချမ်းသာတွေခံစားအောင်ပါပဲဒီလိုသိကူးဖြစ်ရင်ဒါကျุမှပြပေးရမှာတို့အဲ့ဒါတရားထုတ်နေရင်ကျุမှပဲပေါ့အဲ့ဒီလိုကျุမှလို့ယုံနာနေဖြစ်တဲ့ဒီတိုင်းအခုဝိပဿနာကျุနေကြတဲ့အတိုင်းပါပဲမြညာကြရနာသဒုတိယကနေပြီးတော့သိကူးစဉ်းစားကြံစီရဖြစ်တဲ့ဒီတိုင်းနေလိုက်ပြီးတော့ကျุမှနေဖြစ်ပြတဲ့ယုံနာနေပြီးရင်ပြင်းနေတော့ဆုံးကြတော့ဖြစ်ပြတဲ့ယုံနာနေလုံးဝသိသုံးတဲ့နိဗ္ဗာန်ကိုတွေ့မြင်ပြီးတော့သွားတယ်အဲ့ဒါသိမြင်သွားတဲ့အချိန်မှာသိမြင်သွားတဲ့အချိန်မှာခုနကသဗ္ဗတ္တမြဲတဲ့အကောင်လေးကြည့်ရှိနေတယ်ဆိုတဲ့အစွဲကလုံးလုံးကျင်းသွားဥစေရသေပြီးမြင်ပြောက်သွားမဲ့အကောင်လေးပဲလို့ဆွဲတဲ့အယူကလုံးလုံးပြောက်သွားတယ်ဒါကနောက်ကိုအဲ့ဒီလိုသိကူးမျိုးကိုဖြစ်တော့နောက်ပြန်ပြီးစဉ်းစားလိုက်လို့ရှိရင်လည်းဘာပေါ်တော့ဆိုဖြစ်ပြနေတဲ့ယုံနာမဲ့ပေါ်ဝိပဿနာရှုမှတ်ကြည့်ရင်တော့အထူးပြောစရာမလိုဘူးဖြစ်ပျက်ကလေးတွေယုံနာမှာပဲရှိတယ်ဆိုတာနဲ့ကျင်းနေအဲလိုမရှုဘဲနဲ့ဒီတိုင်းစဉ်းစားကြည့်လိုက်ရင်ကိုအကောင်ကလေးမရှိဘူးအကောင်ကလေးရှိနေသေးတယ်ဆိုရင်အဲ့ဒါတရားမပြည့်စုံသေးလို့အသက်ရှင်တဲ့အကောင်ကလေးအနေအချင်းရှိနေသေးတယ်ဆိုလို့ရှင်ဒါမပြည့်စုံသေးဘူးဒီအကောင်ကလေးဒီကုချမ်းသာအောင်နောင်ချမ်းသာအောင်သူအားထုတ်ရလေဦးမဲဒါမြတ်တော်ချင်းရှာမိမှုကမကုန်သေးဘူးလို့ရှိနေတယ်အခုနိဗ္ဗာန်ကိုတကယ်မြင်သွားပြီဆိုတဲ့အခါမှာဒီမြဲနေတဲ့အကောင်ကလေးဒီတဲ့အခါကာလပြောက်ပြစ်သွားမဲ့အကောင်ကလေးဒီလိုဆွဲလာကဘယ်လုံးလုံးမရှိတော့သတ္တရာဆွဲလာဥစ္စေတာဆွဲလာမရှိဘူးအဲဒီလိုဆွဲလာမရှိတော့မြတ်တော်ကျင့်ကြံမိမှုပါလေပဲကြာစရာမလိုတော့ဘူးတဲ့သူမှမြတ်တော်ကျင့်လမ်းမှန်ကလည်းတကယ်ရနေပြီ။ဘာလို့ဆိုရင်အခုဖြစ်ပြနေတဲ့ယုံနာလေးတွေရှိရတာပဲ။မြင်တိုင်းရှိရတယ်၊ကြားတိုင်းရှိရတယ်၊နားတိုင်းစားတိုင်းတွေ့တိုင်းရှိရတယ်၊ဝေးတိုင်းစားတိုင်းလှုပ်ရှားတိုင်းရှိရတယ်။
ကိုကိုမူရတဲ့ဒီတိုင်းယူရတဲ့စိတ်မူရတဲ့ဒီတိုင်းယူရတဲ့ဝေဒနာတွေဒီတိုင်းဒီတိုင်းယူရတဲ့အဲဒီသတိပ္ပဏယူမှနေတရားတော်နေရာသူလမ်းမှရလမ်းမှရနေတော့သူရှားပြားမလို့ခုနကဆန်ရှိတဲ့ပုဂ္ဂိုလ်ဆန်ပြားပြားမလို့သလိုပဲသမင်းချက်ပြီးစားစားရုံရှိတော့တာဘာကြပြားလို့တော့မလဲဒါလိုပဲသူကအကျင့်လမ်းမှကကိုယ်တိုင်ကသိထားပြီးသားဆိုတော့ညာတော့ကျင့်သူရှားပြားမလို့သောတာပတိမေဖို့မရောက်သေးလို့ရှိရင်တော့အခုနိမလာမသိနေမယ်သေပြီးနောက်ဘဝကျတော့ဒီနိကမှမိမှာမဟုတ်ဘူးမေ့သွားမှာအဲသောတာပတိမေဖို့ရောက်ပြီးသားပုဂ္ဂိုလ်ကတော့ဒီဘဝကသေသွားလဲနောက်ဘဝဒီနိကမမေ့ဘူးမမေ့ဘူးသူကအဲဘယ်ပုံပဲနိမမေ့တော့ဆိုရင်အခုတရားထုတ်တာတဲ့ပုဂ္ဂိုလ်ကြီးကြာကြာနာအထုတ်တာလို့ရှိရင်အမှတ်တမဲ့နေပေမဲ့အမှတ်တရတရားဝင်ဝင်လာတာကိုဒါလေးကျူမဲ့မှမဲလို့နှလုံးမသွင်းမဲလို့ဟိုမှာသူသူဆရာလေးအာယုံလေးပေါ်လာအတိလေးပေါ်လာရင်အမှတ်ကလေးနောက်ကလိုက်တာပဲမှတ်မိဖြစ်နေတယ်လောဘတော့ကကြမ်းကြမ်းလေးသာဖြစ်လာလို့ရှင်နောက်ကအမှတ်ကလေးလိုက်တာပဲကိုယ့်အကူသတိရတယ်ပေါ်တယ်မတော်တာတွေဖြစ်တာပဲဆိုတော့သတိရအဲ့ဒါနဲ့ငြင်းငြင်းသွားတယ်အဲ့ဒီလိုအတိလေးလိုက်လာတာနဲ့ပါရမီရှင်းပြီးနောက်ဆုံးကသောတာပန်ကနေပြီးရဟန္တာဖြစ်သွားနိုင်တယ်ဒီသောတာပန်ဖြစ်ပြီးသားပုဂ္ဂိုလ်ကအာယုပါဇာနဲ့ရမယ်ဆိုလို့ရှိရင်ပေါ့လေ။အာဂမနိသာရဏ၊ဝိညာဉ်နိသာရဏ၊အကိစ္စညာရဏ၊ညဝတ္တညာရဏ၊ပညာရဏဘယ်ဇာန်ဖြစ်ဖြစ်အဲဒီဇာန်နဲ့ရမယ်ပြီးတော့အဲဒီပုံနဲ့ကိုယ်ကဖြစ်ချင်လို့ရှိရင်မဖြစ်ချင်ရင်တော့မဖြစ်ပါဘူး။အဖြစ်ချင်တော့ဖြစ်ချင်လို့ရှိရင်အာယုပါဘုံမှာဒီကသောတာပန်ကပြေသွားပြီးရင်အဲဒီအာယုပါဘုံမှာသူဖြစ်မယ်။အာယုပါဘုံဖြစ်တဲ့အခါကာလကျတော့ကိုယ်မရှိဘူး၊ရုပ်မရှိဘူး၊စိတ်ကြီးတယ်ဖြစ်တယ်စိတ်ကြီးတယ်ပဲသင်ပြီးတော့ဖြစ်တာပရိသေစိတ်ဘဝင်စိတ်အဲဒီစိတ်စဉ်တွေဖြစ်တယ်အဲဒီတွေကနေပြီးမျက်စိမရှိတော့မမြင်ဘူးနားမရှိတော့မကြားဘူးနှာခေါင်းမရှိတော့မနားဘူးလျှာမရှိတော့အရသာလည်းမစားရဘူးကိုယ်မရှိတော့အတွေ့အထိလည်းမရှိဘူးဘာရှိနေတော့ဆိုစိတ်ကူးစဉ်းစားကြံစီမှုပဲရှိတယ်စိတ်ကူးစဉ်းစားကြံစီမှုမှလည်းပဲသူ့မှာအမြင်ကြားတယ်မရှိတော့အမြင်ကြားနဲ့စပြီးတော့စိတ်ကူးတော့မဖြစ်ဘူးသူဥဒ္ဒနာမှာဖြစ်မှုတဲ့အာယုံလေးတွေဖြစ်မှုတဲ့စိတ်ကလေးတွေနဲ့စပြီးတော့ဆက်လက်စဉ်းစားတဲ့စိတ်ဒါတော့ပဲရှိနိုင်တယ်ဟိုဒီပြင်းလူနဲ့လည်းတွေ့နိုင်တာမဟုတ်တော့ဒီပြင်းလူအကြောင်းလည်းသူစဉ်းစားကြရမရှိဘူးအဲ့ဒီမှာတော်တော်နည်းပါတယ်အာယုံကသူကတော်နည်းနေကိုယ့်တကူတဲ့အကြောင်းနဲ့စားပြီးစိတ်ကဖြစ်ခဲ့တာလေးတွေစိတ်ကပေါ်ခဲ့တဲ့အာယုံလေးတွေနဲ့စဉ်းစားတဲ့စိတ်ကလေးတွေဖြစ်တယ်ဒါရီဇန်တရားဆက်ပြီးနှလုံးသွင်းလို့ရှိရင်ဇန်လေးတွေလည်းဇန်စိတ်ကလေးတွေလည်းသူမှဖြစ်နိုင်တယ်အဲ့ဒီတော့အဲ့ဒီအာယုဘဘုံရောက်နေတဲ့သောတာပန်ပုဂ္ဂိုလ်မှာနောက်ထပ်တရားလည်းမနာရတော့ဘူးဘယ်သူမှလည်းသူ့သွားတရားမဝနိုင်ဘူးဟာဘယ်သူမှသွားပြီးတရားမဝနိုင်ဘူးဒါပေမဲ့လို့သူ့စိတ်ကလေးသူတော့ကအမှားရတဲ့တတိလေးကကြီးဘွားကလေးလာထားတယ်တော့ဒီတတိလေးကဟိုဘွားမှလိုက်ဖြစ်တယ်အဲစိတ်ကလေးကြီးကဖြစ်သွားတဲ့နောက်ကတခါတရားအစတော့နည်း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 ဖြစ်မှာပေါ့သူကအဲကြောင့်ညိုတဲ့ခါကျတော့အဲ့ဒီစိတ်ကလေးလိုက်လိုက်ပြီးတော့ရှင်ရင်းရှင်ရင်းနဲ့သောတာပန်ကနေပြီးဗဒါကအနာကယဟန္တာဖြစ်သွားနိုင်တယ်။ဆရာပြပြမလို့ဘူး။ဒါကမို့သံဘောဓိပရာယနောဆိုတာပေါ့။နိယတောသံဘောဓိပရာယနော။သောတာပန်ပုဂ္ဂိုလ်ကနိယတောဂတိမြဲပြီတဲ့။ဉာဏ်လည်းမြဲပြီတဲ့။ဂတိအားဖြင့်အပယ်လေးပါးဘယ်တော့မှမကြဘူး။သူကတိဘုံနေလူဘဝဖြစ်ခြင်းဖြစ်နိုင်တယ်နာဘဝဖြစ်ခြင်းဖြစ်နိုင်တယ်နတ်ပြည်၆တာပဲဘုံမျိုးဖြစ်နိုင်တယ်အဲဇံရမယ်ဆိုလို့ရှိရင်ယူပဗြဟ္မဘုံနေဟောလားအပင်ညသခြံသာပြီးသိဉ္ဇဘုံနေဖြစ်နိုင်တယ်ပင်ညသတော့မဖြစ်ဘူးအနာဂါမဖြစ်သေးခင်တော့လည်းသောတာဝါသတော့မဖြစ်နိုင်ဘူးသောတာပန်ဆိုတော့အောက်ကပထမဇာန်၃ဘုံဖြစ်နေတယ်ဒုတိယဇာန်၃ဘုံဖြစ်နေတယ်တတိယဇာန်၃ဘုံဖြစ်နေတယ်ဝိရဘဘုံဖြစ်နေတယ်အဲ့ဒီဘုံတွေမှာဖြစ်နေပါတယ်ဟုတ်တော့ပါအာယုဘဘုံတွေဖြစ်ခြင်းလို့ရှိရင်အာယုဘဇာန်လည်းရမယ်အာယုဘဘုံတွေဖြစ်ခြင်းလို့ရှိရင်အဲ့ဒီမှာလည်းဖြစ်နေတယ်အဲဘယ်မှာပဲဖြစ်ဖြစ်သူတရားလေးနဲ့သူနှလုံးသွင်းပြီးတော့ဖြစ်တိုးတက်ပြီးဝိပဿနာဉာဏ်နဲ့သင်တန်းရင့်ပြီးတော့သောတာပန်ကနေတရားကံအနာကံတို့ရဟန္တာတို့ကသူဖြစ်သွားနိုင်တယ်ဆရာသမားမလိုတော့ဘူးတကယ်၍ဆရာသမားကအကူအညီရှိလို့ဟုတ်လားလူလောကနတ်လောက
ယူပါဝသရရုပ်ရှိတဲ့ဗြမလောကမှာဆိုရင်တော့ဆရာသမားတွေကဟောပြောတိုက်တွန်းပေးလို့ရှိရင်ဒါကတော့များများတော့တွေ့တွေ့လှလှပေါ်တယ်အဲ့ဒီအကျိုးတွေရှိပါတယ်အာယူပါလောကမှာဆိုရင်တော့ဆရာသမားကိုရှိကိုမရှိနိုင်ဘူးဘယ်သူမှလည်းသွားမဟောနိုင်ဘူးဘယ်သူမှမညွှန်ကြားနိုင်ဘူးဒါပေမဲ့လို့သူရှင်းဘွားလေးလာထားခဲ့တဲ့တတိလေးကအလေးချက်လေးရနေတော့သူ့စိတ်ကလေးတွေရှိကစိတ်ကလေးတွေဖြစ်နောက်ကမှမရှိကစိတ်ကလေးတွေဖြစ်နောက်ကမှမအဲ့ဒီတတိလေးတွေရင်းကျဲပြီးတော့ဝိပဿနာညာသင်တတ်ပြီးတော့သောတာပန်ကသဒ္ဒါကဖြစ်အနာဂတ်ဖြစ်ယ ahanan ဖြစ်ပြီးသွားနိုင်ပါလေ။အဲဒီတော့ဖြစ်ပြီးသွားနိုင်တယ်။အဲဒါဒါကြောင့်သောတာပတိမဲ့ဖို့ရလို့ရှိရင်တဲ့မြတ်တော်ချင်းကိုရှာမိစရာမလိုဘူးတဲ့။ကျင်နီးကြံနေသူ့မှာရနေပြီတဲ့။အဲမိမိရထားတဲ့ကျင်နီးကြံနီးလေးနဲ့အားမရသေးလို့ဒါရက်ကောင်းတဲ့နီးလေးများရအောင်မလားလို့လိုက်ပြီးရှားနေရသေးတယ်ဆိုရင်ဒီဥစ္စာမဟုတ်ဘူးလို့သူဟုတ်ရင်မကြဘူးဟုတ်ရင်သူကိုနီးကြရနေတာပဲအေဘုသူရပြောင်းတရားနာတာသူတော်ရှိမှာပေါ့လေကိုနီးလေးကိုအားမရသေးလို့ဒီပြင်းနီးဒါရက်ကောင်းတဲ့နီးလိုက်ရှားသေးတယ်ဆိုရင်ဒီဥစ္စာမဟုတ်ဘူးလို့ဟုတ်လားအဲဒါယောဂီပုဂ္ဂိုလ်ပဲဖြစ်ဖြစ်ကမ္မထာစရာပဲဖြစ်ဖြစ်သူကနီးလေးအတိကလေးလိုက်ရှားနေရသေးတယ်အတိကလေးသဘောကျနေတယ်ဆိုရင်ဒီဥစ္စာမူလအာထုတ်တာမဟုတ်လို့ဆိုတာဒါပဲအဲဒါကြောင့်ဣဒာဘိက္ခေဘိက္ခုနောကာမေသနာဘိနာဟောတိဘဝေသနာဘိနာဟောတိဓမ္မစီရသနာဘိနာဟောတိဘိက္ခေယံလို့ဣဒာသနာနဲ့ဘိက္ခုနောယံဤဒါကယံကိုပရမတ်ပြုပြီးတော့ဟောတဲ့အနေနဲ့ဘိက္ခုနောသံဃာဘိက္ခုရှုမြင်သောပုဂ္ဂိုလ်သည်နာရတော့သံဃာဝေးတွေကိုရှုမြင်ပြီးတရားထုတ်တဲ့ပုဂ္ဂိုလ်အခုတရားအားထုတ်တဲ့ကုသိုလ်ကောင်းမှုပြုတယ်ဆိုသံဃာဝေးမြင်တဲ့ပုဂ္ဂိုလ်တွေသံဃာဝေးမမြင်တဲ့ပုဂ္ဂိုလ်တွေကတရားလည်းမနာဘူးကုသိုလ်ကောင်းမှုလည်းမပြုဘူးဘာဝနာအားထုတ်ဖို့ဆိုတာဝေးရောသံဃာဝေးမမြင်တဲ့ပုဂ္ဂိုလ်ကသံဃာဝေးတွေကဘာတွေတော့ဆိုအိုခြင်းနာခြင်းသိခြင်းအပေဝေးတွေပေါ့ဒါဒီသံဃာဝေးတွေပေပြီးတဲ့နောက်မှာအပေလေးပါးကိုမတော်တဆကြသွားနိုင်တယ်။ယခုဘဝမကြတော့လဲနောက်တော့ဘဝတွေမှာကြနိုင်တယ်။ဒီတော့အပေလေးပါးကိုဘယ်တော့မှမကြစီရပါဘူးလို့ဘယ်သူမှတောင်းခံရတာမရှိဘူး။အမိဖာကလည်းမတတ်နိုင်ဘူး။ဆရာသမားကလည်းမတတ်နိုင်ဘူး။ဆွေမျိုးတွေကလည်းမတတ်နိုင်ဘူး။ပေါင်းသင်းတွေကလည်းမတတ်နိုင်ဘူး။ခရီးကလည်းမကြင်နိုင်ပါဘူး။သူ့အကုသိုလ်နဲ့သူသွားတာမတတ်နိုင်ဘူး။ရောက်ရုံမှာဟောနိုင်တာဒါတော့အပယ်လေးပါးဘေးကအစင်သာဝရလွတ်အောင်ပယ်လေးပါးဘေးကလွတ်မြောက်တဲ့တရားရှားဥမှပဲကျင်ဥမှပဲဆိုပြီးတော့ကိုတရားနာကြတယ်တရားအားထုတ်ကြတယ်အခုတရားတွေကိုပြင်းပြင်းထန်ထန်ကိုယ်ပင်မသိပင်မခံပြီးအားထုတ်နေကြတာအဲဒီလိုအပယ်ဘေးတန်တရားဘေးကလွတ်မြောက်ဖို့ပဲအခုတို့ခဏလေးတော့အဲရပိုင်းအားဖြင့်ခုနှစ်ရက်လောက်ဖြစ်စေတန်ခါးရက်လောက်ဖြစ်စေတစ်လလောက်ဖြစ်စေဗိမာန်ခံမိတို့အားထုတ်ရလို့ရှိရင်တသံနေရာလုံးပဲဖေးကလွတ်မြောက်သွားမှာပဲဟုတ်လားဘယ်မှာနွားဖြစ်ပြီးဆင်းရဲမဲ့ပြီးကျွဲဖြစ်ပြီးဆင်းရဲမဲ့ပြီးမြင်းတို့ဆင်းတို့ဖြစ်ပြီးဆင်းရဲမဲ့ပြီးအဲခွေးတို့ကြက်တို့ငှက်တို့ဖြစ်ပြီးဆင်းရဲမဲ့ပြီးအဲပုံမတရိစ္ဆာန်တွေအမျိုးမျိုးဖြစ်ပြီးဆင်းရဲမဲ့ပြီးအဲတရိစ္ဆာန်လောကကဖြစ်တဲ့ဘေးတွေငရေကြရောက်ပြီးဆင်းရဲမယ်ဘေးစိတ်ဓာတ်ဖြစ်ပြီးဆင်းရဲမယ်ဘေးအသူရကြောရောက်ပြီးဆင်းရဲမယ်ဘေးအဲ့ဒီအပေဘေးတွေကလွတ်မြောက်သွားလိမ့်မယ်လို့ညှော်လင်းပြီးတော့ခုတရားထုတ်ကြတာကိုဗိမကံမိအားထုတ်နေတာအသာကိုဘိက္ခုတန်တရားဘေးကိုရှုမြင်သောယောဂီပုဂ္ဂိုလ်တွေတဲ့တန်တရားဘေးကိုမြင်နိုင်တဲ့ပုဂ္ဂိုလ်တွေခုလောကမှာနေခြင်းတပက်စာရေးတော်ရင်နေရထိုင်ရင်အတွက်ညွှန်မြင်နိုင်တဲ့ပုဂ္ဂိုလ်တွေကနေခြင်းကကြရင်အင်းဘယ်ဟာကိုချက်ပြုတ်စားရမလဲတပက်ခါကြရင်ဘယ်ဟာချက်ပြုတ်စားရမလဲဘယ်လိုဝုတ်ကိုဝရမလဲဘယ်လိုနေရာနေရမလဲစသည်ဖြင့်နောင်ရည်တွေညွှန်မြင်တဲ့ပုဂ္ဂိုလ်တွေကနောင်ရည်တွေတဲ့သုံးစရာဆွဲစရာလေးတွေကိုအဲ့ပါလေးတွေကိုသုံးသောကတွေကတတ်နိုင်တဲ့နေရာစုဆောင်းစုဆောင်းထားရတယ်နောင်ရည်ကိုမမျောတဲ့ပုဂ္ဂိုလ်ကနောင်ခါကြမှာဘုံတော်ကလေးနေရဆိုပြီးရှိသမျှတွေအကုန်လုံးသုံးပြီးဂုံမာရောနောက်နေကြသုံးကြမရှိဘူးအဲသူများစီသွားပြီးဒီကလာကြီးရတာနဲ့ငားရတာနဲ့အဲတောင်းရတာနဲ့ဒုက္ခတွေအများကြီးရောက်ပါတယ်မဖြစ်ဆုံးမီသမားချင်း
အဲ့ဒါပြည့်စုံအောင်လို့စုဆောင်ထားတဲ့ပုံစံတွေကတော့သူ့နေနဲ့သူ့ရဲ့နဲ့သူ့လာနဲ့တခါတည်းသုံးစရာလေးတွေအစင်းစင်းစင်စင်ပြည့်အဲ့ဒါလိုပဲသူသံဃာလေးကိုမရှိမြော်တဲ့ပုံစံတွေကတော့နောင်ကာလမှနောင်ကာစီနောက်ဘာပဲဖြစ်ဖြစ်နောက်ဘဝသူ့ဟာနဲ့သူ့သွားရောဆိုပြီးတော့မဟာမသူတော်ကောင်းတရားတွေကိုမပွားများဘူးအာမထုတ်ဘူးသနာသီလလည်းသူပြုတာမဟုတ်ဘူးသူကုံတော်တော်နေနေတာအဲ့ဒါတွေဒုက္ခတွေရောက်သွားတာပဲ။ဟောနေကဆရာတော်ကြီးဟိုဒီလိုဆရာတော်ကြီးကတော့ပြောတယ်ကုလကျန်တဲ့မူသားပါပဲ။အေးခွေးပင်ခွေးညော်တွေညာတွေ့လို့ကြည့်ရင်လည်းမင်းတို့မကြွရဘူးတဲ့ဒုက္ခ။နာနာကရိုက်ပြီးတော့ဒီကောင်ဟာ။ဘာဖြစ်လို့သူရှိဘွားတုန်းကသူကုသိုလ်ကောင်းမှုတွေမလုပ်ခဲ့ဘူးတဲ့သူ။ဒီဘဝတုန်းကသူမကောင်းမှုတွေသူလုပ်လာတာတဲ့ကုသိုလ်ကောင်းမှုမလုပ်ဘဲနဲ့နောက်သားမြတ်ကြီးတွေမမျှော်ဘဲနဲ့သူပေါ့လို့ပဲသာနေနေတဲ့သူအကုသိုလ်ကဆင်းရဲတဲ့ဘဝသူကျိုးပေးထားတဲ့ခိုးပြီးခွင့်ရောက်ဖြစ်နေတာနာနာသာရိုက်ပြီးတော့သူအကုသိုလ်တွေများတယ်တဲ့သူကဆရာတော်ကြီးကတော့ကြီးစရာဘောစရာပြောတယ်သူပြောတာလည်းခါမဟုတ်ဘူးသူကဒီဆင်းရဲတဲ့ပုဂ္ဂိုလ်တွေကသူကဒုက္ခရောက်နေတယ်ဆိုတာသူအကြောက်တော်ရှိတယ်သူကသူလောကရင်းနဲ့ဒီလိုပဲလောကရင်းသူတယောက်ကဘာမှသုံးချက်ဆွဲကြမရှိဘူးလို့ဒီလိုသူချွေးချက်ကြည့်တယ်သူကသူစိတ်ကကောင်းကောင်းမနေခဲ့လို့ဥစ္စာကောင်းကောင်းမနေခဲ့လို့အဲငငယ်ရွယ်ရတဲ့အစကောင်းကောင်းနေလာလို့ရှိရင်သူ့မှာအထိုက်လျောက်တော့သူသုံးဖို့ဆွဲဖို့ရှိမှာအဲတချို့ကရာဇညတွေဒီလိုပဲချုပ်သုံးပြတော့ကြဘာမှမရှိတော့ဘူးဆင်းရဲနေတော့တနာကြလို့ပါလို့ဒီသေချာစဉ်းစားကြည့်သူတနာကြတဲမကောင်းဘူးသူကအဲဒီတော့သံဃာရဲ့ရှိနေတဲ့ပုဂ္ဂိုလ်တွေကကုသိုလ်ကောင်းမှုတွေပြုကြတာဒါနသီလတွေပြုဘာဝနာတွေပွားများကြတရားနှလုံးသွင်းကြတရားအထုတ်ကြဒါကိုဘိက္ခုသံဃာရဲ့ကိုရှိမြင်သောယောဂီပုဂ္ဂိုလ်ဒီဆိုတော့တရားနာနေတဲ့ပုဂ္ဂိုလ်တရားထုတ်နေတဲ့ပုဂ္ဂိုလ်တွေပဲဘိက္ခုနောဘိက္ခုနောသံဃာရဲ့ကိုရှိမြင်သောယောဂီပုဂ္ဂိုလ်ဒီတနည်းအားဖြင့်ဘိက္ခုနောရှိမှရဲ့ကိလေသာတွေကိုဖြစ်သီးတတ်သောပုဂ္ဂိုလ်ဒီစိတ်တိုင်းစိတ်တိုင်းယုံနာတွေကိုရှုရှုတိုင်းရှုတိုင်းဟာကိလေသာတွေမဝင်နိုင်ဘူးမရှုမိတဲ့အာယုံမှာကိလေသာတွေဝင်နိုင်တယ်မြင်ရတဲ့အာယုံကြောင်းပြုပြီးတော့ကိလေသာတွေဖြစ်နိုင်တယ်ကြားရတဲ့အာယုံနားရတဲ့အာယုံစားရတဲ့အာယုံတွေးကြည့်ရတဲ့အာယုံသိကုသစွာကြံစည်မိတဲ့အာယုံတွေကြောင်းပြုပြီးကြံနေစဉ်းစားပြီးတော့လောဘဒေါသမောဟတွေဖြစ်နေတယ်ခုလောဘဒေါသမောဟတွေဖြစ်နေတာဘယ်ကလာတော့အရင်မြစ်စစ်ကြည့်မြင်ဘူးတဲ့ဟာတွေကြားဘူးတဲ့ဟာတွေတွေ့ဘူးသိဘူးတဲ့ဟာတွေပဲမမြင်ဘူးမကြားဘူးမတွေ့ဘူးမသိဘူးပဲနဲ့ကိလေသာမဖြစ်ဘူးလူတယောက်ကဒီလူတယောက်တစ်ခါမှမတွေ့ဘူးသိဘူးဆိုတော့ဒီလူအကြောင်းလည်းပဲကြားလည်းမကြားဘူးဆိုတော့အဲ့ဒီလူတယောက်အကြောင်းပြုပြီးတော့သူ့ချစ်ခင်တဲ့စိတ်လည်းမဖြစ်နိုင်ဘူးမုန်းတဲ့စိတ်လည်းမဖြစ်နိုင်ဘူးဒီလူနဲ့စပြီးဘာမှသိဘူးစဉ်းစားမဖြစ်နိုင်ပါဘူးမာကျလို့တော့အဲ့ဒီလိုရှင်မမမသိပြဟာဘောဒီလိုလူတွေကဘယ်မှာရှိတော့ဆိုကိုမတွေ့ဘူးတဲ့လူတွေပြည့်လို့ဘောမတွေ့ဘူးတဲ့မရောက်ဘူးတဲ့ရကလူတွေယောက်ျားမိန်းမတွေပြည့်လို့အများကြီးရှိတယ်အဲ့ဒါတွေ့လို့ရှိရင်ရှင်းစရာကောင်းတဲ့ပုဂ္ဂိုလ်တွေ့ရင်ဟောကချစ်ခင်မှုနှိမ့်သက်မှုသာယာမှုဖြစ်မှာမုန်းစရာကောင်းတဲ့ပုဂ္ဂိုလ်နဲ့တွေ့လို့ရှိရင်လည်းမုန်းစိတ်ပြည့်မှုစိတ်ဆုံးမှုတွေပြင်းမှမှုတွေပြင်းမဲ့အဲ့ဒီလိုရှိပါတယ်အခုလောဘဒေါသမောဟတွေဖြစ်နေတာလေအဲ့ဒီတိုင်းဖြစ်နေတာမြင်မှုကြဘူးတွေ့ဘူးသိဘူးတဲ့အာယုန်တွေကနေပြီးတော့ကိလေသာတွေဖြစ်နေဒီလိုဖြစ်တာလေဘာကြောင့်ဖြစ်တုံးဆိုမရှုလို့တဲ့ဖြစ်ခဲ့ဖြစ်ခဲ့ကတာမြင်ရတဲ့အသိမြဖြစ်ပြတဲ့သဘောမြကြားရတဲ့အသံမြဖြစ်ပြတဲ့သဘောမြမြင်သိတဲ့သဘောမြဖြစ်ပြတဲ့သဘောမြကြားသိတဲ့သဘောမြဖြစ်ပြတဲ့သဘောမြသတိချင်းအဲ့ဒီသဘောတရားလေးတွေဖြစ်ပြကလေးတွေသာအမှန်တိုင်းသိနေမယ်ဆိုလို့ရှိရင်ကိလေသာမဖြစ်နိုင်ဘူးသာအနုပြကိလေသာငြိမ့်နေတာခေါ်တယ်အခုယောဂီပုဂ္ဂိုလ်တွေရှုတဲ့ရှုတဲ့ဒီအနုပြကိလေသာဖြစ်နေတာပဲတခါမှလိုက်ရင်အဲ့ဒီအာယုံမှဖြစ်မဲ့ကိလေသာတွေကိုတခါပဲဖြစ်ပြီးသားဖြစ်သွားတယ်နောက်တခါမှလိုက်ရင်လည်းပဲပြီးသားဖြစ်တာမှတ်တိုင်းမှတ်တိုင်းဟာမှတ်မိတဲ့အာယုံပေါ်မှာကြာရောက်မဲ့ကိလေသာတွေကိုပဲဖြစ်နေတာပဲဒါကြောင့်ကိလေသေးဘိနေတိဒီဘိက္ခုကိလေသေးကိလေသာတို့ဘိနေတိဖြစ်စည်းတာဤသို့ကြောင့်ဘိက္ခုဘိက္ခုကြီးကိလေသာဖြစ်စည်းတာလို့ဘိက္ခုခေါ်တယ်ကိလေသာဖြစ်စည်းဆိုတာရှားမဟုတ်ဘူးကြာလာတဲ့အာယုံတွေကိုစုပြီးတော့အမှန်တိုင်းသိသိသွားလို့ရှင်သာဖြစ်စည်းတာပဲအမှန်တိုင်းမသိရင်မြဲတယ်ထင်ပြီးတော့လည်းပဲလောဘဒေါသမောဟဖြစ်လိမ့်မယ်ချမ်းသာတယ်ကောင်းတယ်ပုဂ္ဂိုလ်တ attva ပဲထင်ပြီးတော့လောဘဒေါသမောဟဖြစ်လိမ့်မယ်ကြည့်လိုက်လို့မမြဲဘူးအနိစ္စပဲဖ
ြစ်ကြည့်ပြည့်နေဒုက္ခဆင်းရဲပဲဘာမှမကောင်းမှုအကုသရာမရှိတဲ့တရားပဲသူသဘောတည်းသူဖြစ်ပြည့်နေအနတ္တသဘောတရားပဲလို့ဒါဒီလိုသာသိနေပါအဲ့လိုသိသွားတဲ့အာယုံနဲ့စပြီးတော့လောဘဒေါသမောဟဘယ်တော့မှမဖြစ်ဘူးနောက်ပြန်နေစဉ်းစားပြီးတော့မဖြစ်နိုင်ဘူးဆိုတာငြိမ့်သွားတယ်ဒါကြောင့်ရှုတိုင်းရှုတိုင်းဟာကိလေသာတွေကိုဖျက်နေတာတဲ့ဒါကြောင့်ဘိက္ခုနောရှုမှလည်းဖြစ်တဲ့ဖြစ်တတ်သောကိလေသာတို့ကိုပဲဖြစ်သောယောဂီပုဂ္ဂိုလ်သည်ကာမေသနာကာမဝိသမိမှုကိုပိဏာပယပြည်သည်ဟောတိပြည်ဘဝေသနာဘဝဝိသမိမှုကိုပိဏာပယပြည်သည်ဟောတိပြည်ယမစိတ်ယေသနာများသောခြင်းကိုဝိသမိမှုကိုပိဏာပယပြည်သည်ဟောတိပြည်အစဉ်နဲ့အထုသောတော့ခုနသောတာပတ္တိမညာရောက်ရင်ယမစရိယများသောခြင်းခြင်းမုံခြင်းဒီကကိုယ်ပိုင်သိသွားတော့များသောခြင်းခြင်းမုံခြင်းဒီကြာကြာမလို့ဘူးတဲ့သတ္တတမြဲတဲ့အကောင်းနေအားဖြင့်ထင်မှတ်ပြီးတော့လဲကိုယ်ကောင်းစွာကောင်းစွာကြောင့်ခြင်းနေရှားဖို့မလိုဘူးဥစ္စေရသေးပြီးကြောက်တာပဲလို့ထင်ပြီးတော့လည်းယခုဘဝကောင်းစွာကောင်းစွာကြောင့်နေရှားမိဖို့ရမလိုတော့ဘူးဒါဒီဒီယူဝါဒတွေကိုမရှိတော့ဘူးအဲဒီမိစ္ဆာယူဝါဒတွေပယ်ပြီးဖြစ်တာကညာတော့ခြင်းရှားမိမှုပယ်ပြီးဖြစ်တာပဲတဲ့အောက်တည်ဆုံးဒီပြောင်းတော့အထောက်အကူတားနိုင်သေးလို့ရှိရင်တော့ကာမေသနာကာမဂုဏ်ရှားမိမှုကိုဗီနာပယ်ရပြီးဒီဝါဒီကာမဂုဏ်ရှားမိမှုကိုပယ်ရမယ်ဒီကိနေတဲ့ဘောဖြစ်တဲ့အသင်းအာယုန်တွေအပန်းအာယုန်တွေအနအာယုန်တွေအရသာအာယုန်တွေအတွေ့အထိအာယုန်တွေ၅ခုပဲကောင်းလို့ဆိုတာ။ဒါသေဝါးတဲ့လူ၅ခုရှိတယ်။အသင်းအာယုန်ဆိုရမှာမျက်စိနဲ့မြင်ရတဲ့အသင်းလေးအပေါ်ရံကလေးတွေမဟုတ်ဘူးသူက။အဲဒီအသင်းကြီးဒီရအကောင်ထည်ကြီးပါဝတ္ထုကြီးပါအကုန်လုံးပဲလူဆိုရင်လူပုဂ္ဂိုလ်ကြီးပါပါသွားလေယောက်ျားမိန်းမဟုတ်လား။အဲ့ဒါအကုန်လုံးပဲလာပါတင်နေတယ်လို့ထင်ရတဲ့အသင်းဤတရားဝတ္ထုနဲ့တကွအဲ့ဒီအသင်းအဝဝသအသင်းစားရီလည်းပါတာပေါ့လေတက်မဲ့ဝတ္ထုတွေအဲ့ဒါလေးလည်းပဲကောင်းနေလာပါတယ်ထင်တဲ့အရင်အဲ့ဒါတွေကရူပါယုံကာမဂုဏ်တွေအသင်းအာယုံတွေသူသာကြိုက်ကြနှိမ့်တဲ့ကြတယ်လာပါတင်တယ်လေအပေါ်ရံလေးပဲအတွင်းကတော့ကိုမမြင်ရတော့ပေါ်ရံလေးကနေပြီးတော့အတွင်းနေရောအကုန်လုံးသဘောကျပြီးတော့နေတယ်ဒီကူလုံးမှာလူတကူလုံးကြီးပါမှာပေါ့လူကလူနဲ့တူနဲ့တော့ကြမိမတွေချင်းချင်းချစ်ကြခင်ကြနေတဲ့ကြตายရရတယ်ဆိုတော့ပေါ်ရံလေးကြီးပြီးတော့ပေါ်ရံမှဒီအဝတ်စားဖုံးလွှမ်းထားတဲ့အပိုင်းမပါပါဘူးမဖုံးတဲ့အပိုင်းလေးကပေါ်ရံလေးကြီးပြီးတော့သူကตายရနေတာအတွင်းမှာသေချာကြည့်မယ်ဆိုလို့ရှိရင်အကြမ်းမြင့်ကြီးအောင်တော့ဒီထဲမှာကြီးကြီးကျင်ငယ်တွေညွန်စရာတွေအများကြီးရှိတာပဲဒါရီသာဆိုလို့ချင်းဖြစ်เสียဘာမှမရှိဘူးအဖြစ်ပြနေတဲ့သဘောတွေကိုသေချာသိရင်တော့ဒါပြီးဖြစ်တဲ့เสียမရှိတာပေါ့ဒါပဲမလို့အဲ့ဒါတွေကိုမသိဘူးအပေါ်ရံဆင်းလေးပြီးပြီးတော့ဒါအကောင်ထည်ကြီးတကူလုံးဖြစ်เสียနေတဲ့เสียဒါရဆရာလို့ဆွဲလာနေကြတယ်အဲ့ဒါကာမဂုဏ်ယူပါယုံကာမဂုဏ်နဲ့သို့သူသားတာယုံအပန်းဆိုရလဲအပန်းလေးတွေမဟုတ်ဘူးအပန်းရှင်းပါဟိုမှာဆိုတဲ့ဆိုတဲ့ပြောတဲ့ပုဂ္ဂိုလ်ပါပဲသူသားသားစကားလေးတွေကိုပြောတတ်တဲ့ပုဂ္ဂိုလ်အကျိုးတော်တာအတန်လေးတွေကိုဆိုရတဲ့ပုဂ္ဂိုလ်အကောင်ထည်ကြီးပါသူကသားရတာနောက်ပြီးတော့အဲ့ဒီမှာအကျိုးတော်တာအတန်လေးထွက်ပြနေတဲ့ဒုရီယာတွေဘာတွေရောတီးမှုတဲ့ပုဂ္ဂိုလ်တွေရောအကုန်လုံးပါတဲ့အဲ့ဒီမှာအတန်သားရတဲ့နေရာမှာအနတ်သားရတဲ့နေရာမှာအနတ်ဣတိယာဖြစ်တဲ့ပုဂ္ဂိုလ်ရောပန်းတို့နဘာတို့ဝိထုတွေရောဒီအနတ်နေပါတွေကိုပေးလို့ချင်းအဲ့ဒီပေးတဲ့ပုဂ္ဂိုလ်လည်းပါပါတယ်အရာတာဆိုတာကတော့စားသိရတဲ့အရာပါလေသမင်းဟင်မုတ်ရတာကောင်းနေအဲဒီရတာဤတရားဖြစ်တဲ့အာဟာရသမင်းဟင်မုတ်နေအကုန်ပါတာပေါ့ဒီရတာတွေကိုချက်ပြုတ်ကျွေးမူပြုပြင်ပေးတဲ့ပုဂ္ဂိုလ်တွေပါရရဲ့ဒီဥစ္စာရတာအာယုံကာမဂုဏ်နေအတွေ့အထိဆိုတာကတော့ကိုယ်နဲ့တွေ့ထိကောင်းတဲ့ဥစ္စာတွေဒါတွေကအသက်ရှင်တဲ့ပုဂ္ဂိုလ်တွေဝိထုတွေနဲ့တွေ့ပြီးတော့လည်းပါရလာရှိတယ်အဲ့မဲ့ဝတ္ထုတွေအိယာနေရာမှာစပြီးတော့ပေါ့လေအဲ့ဒါတွေတွေ့ထီကောင်းနေပါရနေအဲ့ဒီအာယုံကဝတ္ထုကောင်းနေရဖို့ရအတွက်ဝတ္ထုပစ္စည်းတွေဆိုတာတစ်ခါလာကြနေတော့ဒီလဲလှယ်လို့ရနိုင်တဲ့ဥစ္စာတွေပေါ့လေအသုံးဆောင်နေဒါတွေလည်းကာမဂုဏ်တွေပဲရွှေတို့ငွေတို့ကျွဲနွားဆင်မြင်းတို့အိမ်တို့စသည်ဖြင့်ဝတ္ထုပစ္စည်းတွေဒါတွေလည်းကာမဂုဏ်တွေပဲအဲ့ဒီကာမဂုဏ်တွေကို
ရှာမိမှုတဲ့ကာမဂုဏ်တွေရှာမိမှုကာမဂုဏ်တွေရှာမိမှုဆိုတာကတော့ကာမဂုဏ်တွေပါနှစ်သက်မှုရှိတဲ့မြတ်ကာလပေါ်တော့ရှာနေတာပဲမဲတော့မှလည်းအာရတယ်လို့ရှိဘူးကာမဂုဏ်တွေဆိုရှာနေကြတာမရှိသေးတဲ့ပုဂ္ဂိုလ်ကတော့သာနေရောတောင်းနေရောနေနေထိုင်နေရောတော်ရရင်တော်ပါပြီလို့လို့ဆိုတော့အပေါင်းဖော်မရှိသေးလို့ရှိရင်လူတယောက်ထဲနေရတဲ့ပုဂ္ဂိုလ်ကနှစ်ယောက်အပေါင်းဖော်လေးရှိရင်တယောက်တော့ဖော်ရရင်တော်ပါပြီလို့ဆိုတာတော်တော်ကြတော့မဟုတ်ဘူးလို့ဆိုတာသာနေတောင်းနေလာလို့ရှိရင်ပြင်းတဲ့တိုးချက်ပြီးတော့လူချင်းလာကြတာပဲအဖော်တယောက်ရှိရင်ပြင်းနှစ်ယောက်စသည်ဆိုတာလူချင်းလာကြတာပဲဒီစည်းဥစ္စာတွေဆိုရင်နည်းနည်းပါးပါးသုံးလို့ဆိုကြရလေချင်းတော်ပါပြီဆိုမှမဟုတ်သေးဘူးနည်းနည်းရှိလိုက်နည်းနည်းကြီးရှိကျင်လာတာပဲသုံးနိုင်မှုလို့ဆိုတာကြာကြည့်ရင်ကြည်ရကြည့်တယ်ဆိုတာလည်းပဲတဖြည်းဖြည်းကကြည့်လိုက်တာတဖြည်းဖြည်းကြည့်ကြည့်ကျဲကျဲပြီးတော့ချက်တယ်တန်းကြီးအုတ်ချိုးတဲ့ဘရင်တွေပါတယ်ဆိုတော့နိုင်ငံတွေသိချက်တာလည်းသူတို့ကတော့အများကြီးချက်ပါတယ်သူတို့ကတော့သူတို့ကသိချက်တယ်ဒီဘဝတွေဟိုပြင်နောက်ဘဝတွေလည်းပဲဒီလိုပဲဒီကာမဂုဏ်တွေပြည့်စုံဖို့ဆိုလူချင်းလာကြမယ်အဲဒီနောက်ဘဝတွေချမ်းသာဖို့ရတယ်သူကအထောက်ရပြန်အဲဒီလိုကာမဂုဏ်တွေခုလောလောဆယ်နှစ်သက်သာယာပြီးတော့ရှားပွေတယ်ရှားပွေရပြီးသားတွေကိုနှစ်သက်သာယာပြီးတော့သုံးဆောင်ခံစားနေတယ်နောက်သားများဘဝတွေမှာကောင်းစားဖို့ရအလိုရှိနေတယ်တောင်းတနေတယ်အကြရာကြောင့်တနည်းနည်းနဲ့ဟုတ်ဟုတ်မဟုတ်ပေါ်တယ်အဲဒါရှားနေတယ်ဟုတ်တဲ့ဥစ္စာကတော့ကိုဒါနသီလစသည်ကုသိုလ်ကောင်းမှုတွေပြုတာဟုတ်တယ်နည်းပါပဲမဟုတ်တဲ့ဥစ္စာကတော့ကိုတချို့ဘာသာတရားတွေကမကောင်းမှုအကုသိုလ်တွေပြုတာနဲ့ပဲကောင်းဝင်ပုံရောက်ချမ်းသာတယ်ဆိုပြီးတော့ဒီလိုလိုသာကိုသတ္တဝါတွေသပြီးရစ်ပူဇော်လိုက်လို့ရှင်ပြန်ဘုရားသခင်ကအကဲတယ်ဘုရားသခင်ကရောက်တယ်သတိချင်းဒီလိုယူထားတယ်အဲ့ဒါမဟုတ်တဲ့နည်းတွေအဲ့ဒါဟုတ်တဲ့နည်းနဲ့ဖြစ်စဉ်မဟုတ်တဲ့နည်းနဲ့ဖြစ်စဉ်ကောင်းကောင်းနေလိုလားနဲ့ပဲပြီးတော့ရှားပွေးနေတာရာပြီးသားတွေကိုသာယာသုံးဆောင်ခံစားနေတာအဲဒါကာမဂုဏ်ရှားမိမှုတဲ့ဒါလေးกินရမယ်တရားထုတ်နေစဉ်ခါကာလမှာလည်းကာမဂုဏ်အာယုန်တွေစိတ်ရောက်သွားလို့ရှိရင်ရှုမှတ်ပြီးပြရမှာပဲဘယ်လိုသောတာပန်ဖြစ်ရင်กินမလားသောတာပန်ဖြစ်လည်းမกินသေးဘူးဒါပေမဲ့နည်းနည်းတော့กินသွားတယ်ဘလောက်กินသွားတော့ဆိုတော့အပေလေးပါကြာလာအောင်ရှားမိမှုတော့လုံလုံကျူးကျူးတော့မဖြစ်ဘူးအဲသာရတတို့ဒီဝရတို့ရှားမိမှုမျိုးတော့မဖြစ်ဘူးပေါ့လေသာရတမင်းဟာကာမဂုဏ်ကြီးမဲစီစိန်တွေလိုရှိတာနဲ့မဲစီစိန်တွေခံစားဖို့ရှားမိလိုက်တာတော့သူဖခင်ခမဲတော်ကိုသတ်တဲ့ပိဋုကတ်ကကထိုက်ဒီဝရဟာလည်းပဲသူကအကြီးကဲဖြစ်ချင်တာနဲ့ဘာသာတွေဥဆောင်ဆရာကြီးလုပ်ချင်တာနဲ့ဘုရားကိုသတ်ဖို့ဆိုပြီးတော့ဘုရားကိုကြောက်လို့နဲ့တော့သိချရသေးတာပဲလို့ဒီတော့တန်ခါကိုင်းခွဲတဲ့ကံနေပြုအဲဒီတော့ကြီးလေးတဲ့ကံနေမပြုအဲဒါတော့သာမဟုတ်ဘူးပါဏာတိပါဒသူ့အသက်ကိုသာချင်းဒိဏနာသူ့ဥစ္စာခိုးခြင်းအစရှိတဲ့ဒီလိုပယ်လေးပါးကြာကြောင်းဖြစ်တဲ့မကောင်းမှုအကုသိုလ်တွေပြုနိုင်လောက်အောင်အာကြီးတဲ့ကာမဂုဏ်ရှာမိမှုကာမဂုဏ်ပါရမှုတွေဒါတော့ကျူးကျူးလွန်လွန်မဖြစ်ဘူးတဲ့တရားသဖြင့်ရှာမိမှုတွေကတော့ရှိသေးတာမတရားသဖြင့်ရှာမိမှုတွေတော့သူမရှိတော့ဘူးသောတာပန်ကအဲဒီလောက်တော့လေသူပယ်နိုင်ပါတယ်တရားနဲ့မတရားခြင်းရှာမိမှုတွေပယ်လေးပါကြာလာအောင်ကာမဂုဏ်တွေကိုလုံလုံကျူးကျူးမဲ့မဲ့မုံမောကြီးဖြစ်နေတာပေါ့လေလူလောကမှာလည်းပဲဒီကာမဂုဏ်မဲ့မုံမောကအစင်းစင်ရှိတယ်တချို့ပုဂ္ဂိုလ်အလွန်ကျူးမဲ့မောတော့မရရအောင်မှာမတော်မသင့်နေလည်းပဲလုပ်တယ်ရာဇဝမှုတွေလည်းကျူးလွန်တာပဲတချို့ပုဂ္ဂိုလ်မဲ့မုံမှုရှိတယ်ဒါပဲမဲ့လို့အဲဒီလောက်တော့မလုပ်ဘူးသူအပြစ်ကင်းတာလေးသာကြာပြီးတော့လုပ်တယ်တရားရပါရဲ့မဟုတ်ဘာမလို့ရာဇဝမှုတွေပါရင်မလို့အဲ့ဒါသူအဲ့ဒီပုဂ္ဂိုလ်မှာကာမဂုဏ်ရှာမိမှုနဲ့ညော့နေတာတဏှာကာမတဏှာညော့နေအဲ့ဘာမလို့လုံးဝနဲ့သူတဲ့ပုဂ္ဂိုလ်ကာမတဏှာတွေသူလွန်ကဲနေတယ်လို့အဲ့သောတာပန်မှာတော့ဘာမလို့လုံးဝနဲ့ထိအောင်ဘယ်တော့ကြာကြီးကြီးလုံးကျူးကျူးလုံးလုံးမရှိဘူးတရားတဲ့ရှာမိမှုကတော့သူရှိပါတယ်မတရားတဲ့ရှာမိမှုတွေမရှိတော့ဘူးတဲ့ဒါကင်းသွားတယ်သက္ကရာကမှာလည်းပဲသူကနည်းနည်းပို့ပြီးတော့กินသွားပါလေ။တရားသဖြင့်ရှားမိမှုထဲမှာတောင်မှသူကနဲသွားပြီ။အကျဲကျဲခပါပါအဖြစ်နဲသွား။အမတန်တော့အနာဂါမိမဲ့ဖို့ရောက်တဲ့ခါကျတော့ကာမဂုဏ်ရှားမိမှုတွေလုံးလုံးမရှိတော့ဘူးတဲ့။ကာမတဏလုံးလုံးမရှိဘူး။ကာမအယုံတွေပါနှစ်သက်မှုမရှိဘူးတခါတည်းကင်းစင်ပြီးတော့သွားတယ်။ဒါကြောင့်အဲ့ဒီတရားအထုတ်ပါလို့ဆိုလို့တဲ့။ဒီရောက်လို့ရှိရင်တော်ချမ်းသာပြီ။အရိယာနေ
အခုလောကလူတွေဒုက္ခရောက်နေတာကာမဂုဏ်ရှားမိမှုကြောင့်ဒုက္ခရောက်နေတာမရသေးတာတွေရှားရပြီးတာတွေသိစေရပြောက်ပြသွားမှဆိုရင်ပြောက်ပြသွားတဲ့အခါကာလပူပန်ရဒုက္ခတွေအကြီးရောက်အဲဒီရောက်ရင်ကိုမနာချမ်းသာတော့ပါဘူးကာမဂုဏ်နေနဲ့သတ်ပြီးတော့မရှိတာတွေလည်းပဲရအောင်ရှားဖို့ရအဲ့ဒါအလိုမရှိဘူးမလွဲမကင်းတာတော့သုံးဖို့ဆိုဖို့တော့ကြာသေးတာပေါ့လေယန္တာပုဂ္ဂိုလ်တော်ကြာသေးတာဒါပေမဲ့ပူပင်မင်းကြီးမဟုတ်ဘူးတော့မရတဲ့ကိစ္စမရှိဘူးຢာပြီးသားတွေကြောက်ပြသွားလို့လည်းပဲသူကဘာမှသိပူပန်ခြင်းတော့မရှိဘူးသူကသူကနေရာကျတယ်အဲ့ဒီကာမေသနာကာမဂုဏ်ရှားမိမှုကိုပိနာပေးအပ်ပြီးဟောဒီခြင်းဤအဲ့ဒီကြရင်ကာမဂုဏ်နဲ့စပြီးတော့လူလေသေးမရှိဘူးပေါ့လေပြည့်စုံနေပြီဆိုတာပေါ့မလို့ကျင်တာပြည့်စုံနေခေါ်တာပဲပါတယ်ဗန္တုဋ္ဌိပရမန္တနာဗန္တုဋ္ဌိပရမန္တနာဒနာဥစ္စာဟုသမ ्या ဒီဗန္တုဋ္ဌိပရမန်ရောင်ရဲခြင်းအတိုင်းရှိရှိရောင်ရဲခြင်းဟာအများဆုံးပဲမရောင်ရဲရင်တော့ကိုဥစ္စာတွေဘယ်လောက်ရှိနေနေသူ့မှာပင်မနေတာပဲဒီဥစ္စာတွေများလဲတို့ချက်ပြီးတော့ရှားနေရတာပင်မနေရောင်ရဲရင်နည်းနည်းလေးရှိနည်းနည်းလေးနဲ့သူကရောင်ရဲနေတာသူတထေးကြီးဖြစ်နေတာပဲတဲ့ချမ်းသာနေတာပဲအဲလိုပဲကာမဂုဏ်တွေအလိုရှိနေလို့ရှိရင်တော့သူကမရောင်ရဲနေတာဟိုသူဒုက္ခတွေရောက်တာကာမဂုဏ်တွေမရသေးတာရခြင်းနဲ့ရပြီးသားတွေလည်းပဲပါနှစ်သက်ထိုးတဲ့တိုးတက်ပြီးတကလားရခြင်းနဲ့ချဲ့နေတော့မကုန်နိုင်ဘူးအခုကာမဂုဏ်တွေဒီပုဂ္ဂိုလ်လုံးလုံးလုံးမရှိတော့ဘူးခုနကသမင်းဝနေတဲ့ပုဂ္ဂိုလ်လိုပဲမင်းဝါနေတဲ့ပုဂ္ဂိုလ်ကအစာစားခြင်းနဲ့စိတ်သူမရှိသလိုပဲဒီမှာကာမဂုဏ်စားခြင်းနဲ့စိတ်မရှိဘူးသုံးဆောင်ခြင်းနဲ့စိတ်မရှိဘူးသာလမှုမရှိဘူးအဲဒီကြောင့်အားထုတ်ရမှာကိုဒါအနကောင်းတဲ့ဥစ္စာလေးပါပဲဒီရိယဝါဒနောက်ဆုံးအရဟတဖို့ထားပါအောင်လို့ဒီရောက်ရင်ကိုအနဟံကြအဲအသင်သုံးသင့်ရှိတယ်ရှားမိမှုအသင်သုံးတယ်အဲနောက်တစ်ခုကဘဝေသနာဘဝရှားမိမှုတဲ့ဒါကတော့ကိုအရဟတမေရောက်မှကင်းပါတဲ့ဘဝကိုယ်ဘဝလေးနဲ့ကိုယ်ตายရနေတာဘဝလေးနဲ့ကိုခင်မင်းတွေ့တာပါရနေလို့ကာမဂုဏ်အလိုမရှိတော့တဲ့ဘဝလေးခင်မင်းတွေ့တာပါရနေတဲ့အတွက်ကြောင့်အနာဂတ်ပုဂ္ဂိုလ်မှာသုတိပြီးရမယ်မှာယူဘဝအာယူဘဝမှာသိသိရှိရတယ်ဆွဲလာမှုလေးရှိလို့ယန္နာပုဂ္ဂိုလ်ကြတော့ဒီဘဝကိုဘဝလေးနဲ့ကိုခင်မင်းတွေ့တာမှုကမရှိဘူးနာဘိနာနာမိမရဏနာဘိနာနာမိဇီဝိတာဘေဘဝရလည်းပဲသူကမတောင်းတာဘူးအလိုမရှိပါဘူးတဲ့ဘေသာလည်းသူကြိုက်သမှာအသက်ရှင်နေတာလည်းမကြိုက်ဘူးတဲ့ဘဝကိုမသားရတာပြောတာကိုဘဝလေးနဲ့ကိုဖြစ်နေရတာလည်းကြိုက်တာတော့မဟုတ်ဘူးကာလင်းစာပြီးခင်ခါပြီးပြိဏိဗာပြုရမယ်ကာလာလေးတော့သဘောကျတယ်ဗာနဲ့တူတယ်ဆိုလို့ရှိရင်ဝေဒနာဘတကောရတာဘတကောအခါစားလို့သောပုဂ္ဂိုလ်ဒီဝေဒနာလာကရိခါကိုအာကင်ခတိဝိရလို့ရှိသလိုပါပဲအဲခါသာနေသားလို့လို့လာသားလို့လို့နေသားလို့ရင်ဒီနေ့ဒီနေ့မှာနေတော့နေတော့ကလေးရတာလေးတော့သဘောကျလာသားလို့ရင်လည်းဒီလာကရတာလေးတော့သဘောကျဒါပေမဲ့လို့အလုံးလို့ရတာပင်ပမအလုံးလို့ရတာတော့ဒါကတော့ကြိုက်လို့ရတော့မဟုတ်ဘူးမလို့ရတာလို့ရတာတော့အလုံးမလို့ရဘဲနဲ့လုံးပြုတ်တာတော့လုံးပြုတ်တာလည်းသဘောကျလုံးပြုတ်ရင်လာကရမှာမဟုတ်ဘူးသူအဲဒီတော့အလုံးလို့ရတာလဲကောင်းလို့လို့ရတာမဟုတ်ဘူးမလွှဲတာလည်းလို့ရအလုံးပြုတ်သွားမှလည်းသူမကြောက်မလို့အလိုမရှိဘူးလူကျင်သားကဘာလို့လဲလာကလေးရတဲ့ချိန်တော့အကောင်းဆုံးပဲတဲ့သူသဘောကျတယ်အဲ့ဒါလိုပဲယန္တာပုဂ္ဂိုလ်များမှာအသက်သေးသွားတယ်ဆိုတာလည်းမကြိုက်ပါဘူးတဲ့သေတယ်ဆိုတာလည်းအလိုမရှိပါဘူးတဲ့သေအောင်လည်းသူအားမထုတ်ဘူးအသက်ရှင်နေရတယ်ဆိုတာကဘာလဲကြိုက်တာမဟုတ်ပါဘူးတဲ့နော်ဘာလဲကြိုက်တော့လို့ချင်းပြိဏိမာပရိနိဗ္ဗာန်ပြုရတဲ့အချိန်ကြိုက်ပြီပရိနိဗ္ဗာန်ပြုရတဲ့အချိန်အေးသွားပြီအဲ့ဒါလေးကြိုက်အဲ့ဒါဒါကြောင့်မို့ရဟန္တာပုဂ္ဂိုလ်များမှာသုရေဂာဏီကိုယ်ဘဝလေးနဲ့ကိုခင်မင်းတွေ့တာကမရှိဘူးမရှိတဲ့အတွက်ကြောင့်ဟောသုရိစိတ်လက်ဆုံးသွားရောစိတ်ဟာလည်းအာမရှိတော့ဘူးနောက်ထပ်ဘာမှစိတ်သိမဖြစ်နိုင်တော့ဘူးဆိုတော့ရှင်ဘဝကအယုံလေးသွေးလာမှုမရှိခဲ့တဲ့အတွက်အဲ့ဒီအယုံကိုပြန်လီပြီးတော့ဆက်ပြီးတော့အာယုံပြုပြီးတော့သိမ့်မဖြစ်တော့သိဆက်ပြတော့အဲ့ဒါယန္တာပုဂ္ဂိုလ်ပြိဏိဗ္ဗာန်သံသွားတာပဲတဲ့ဘဝသိမ့်မဖြစ်ရတော့အဲ့ဒါဘဝေဒနာဘဝရှားမိမှုကိုဘိနာပယာတိသည်ဟောတိဖြစ်၏အဲ့ဒီသုံးဆင့်ပေါ်တယ်အစဉ်တိုင်းဆိုရင်
ယမသရိယေသနာမြတ်သောခြင်းကိုရှာမိမှုကင်းအောင်အောက်ထက်ဆုံးသောတာပတိမေကိုရောက်အားထုတ်ရမယ်သောတာပန်ဖြစ်အောင်အားထုတ်ရမယ်။တားနိုင်တယ်လို့ရှိရင်တော့ဘဝေသနာအဲကာမေသနာကာမကိုရှာမိမှုကင်းတဲ့အနာဂါမိမေကိုရောက်အနာဂါဖြစ်အောင်အားထုတ်ရမယ်။တားနိုင်တယ်လို့ရှိရင်တော့ဘဝေသနာဘဝရှာမိမှုကင်းတဲ့ရာထမေကိုကြည့်အောင်အားထုတ်ပါတဲ့အဲ့ဒီအိမ်ကတော့အကောင်းဆုံးပါပဲ။အဲရှာမိမှုဘာမှကိုမလိုတော့ဘူး။ပထမသောတာပတိမေအသင်္ကာဆိုရင်ညာတော့ချင်းရှာမိမှုကတော့မလိုပါဘူး။ဒါပေမဲ့ကာမဂုဏ်တွေကတော့လိုချင်လို့ရှိသေးရှာသေးတာပဲ။ဝိပါခါတို့ဘာလို့ဆိုစီးပွားရေးတွေဘာလို့လဲ။ကြောင်ညာဆက်ရသေးတာပဲ။သူအိမ်တော်ကြီးတွေဘာလို့လဲ။ကြောင်ညာဆက်ရတာဒီနေ့ပူပန်ရတယ်သူရှိသေးတာပဲ။သူကအနာရင်းတည်းကြီးတို့လည်းဒီတိုင်းပဲ။သောတာပါမှာကာမဂုဏ်ကမကင်းသေးတော့နောက်ပြီးတော့မဟာနာဆိုတော့တက္ကရာကမဲ့သူလည်းပဲကာမဂုဏ်နဲ့စပြီးတော့ရှာမိရမှုရှိတော့သူပူပန်မှုသေးတယ်ရှိသေးတာပဲသူကမကင်းနေဘူးအဲအနာဂံဖြစ်သွားတဲ့အခါကြတော့ဒီကံကိုရှာမိမှုမရှိဘူးဒါပေမဲ့လို့အနာဂံမှာလည်းဘဝရှာမိမှုပဲရှိတော့ဘဝနဲ့စပြီးတော့သူကြောင်းညာမှုတောင်းတမှုလေးတွေသူကရှိသေးတာပဲအဲဘဝနဲ့ကြောင်းညာမှုတောင်းတမှုရှိသေးတာပဲတော့အဲ့ဒါလေးကင်းပြီးတော့သွားတော့မှဘာမှရှားစရာမလိုတော့ဘူးရှာမိမှုတွေအကုန်လုံးစုံသွားပြီတဲ့ရှားစရာမလိုတော့ဘူးကြောင်းရပြပါမသက်ရတော့ဘူးခါလဲအေးသွားပြီတဲ့အဲ့ဒီအရိယဝါဒကိုရှာမိကင်းစင်ကြံကြည်လင်ထုတ်ဝင်ရင်းစီတာကောင်းတယ်မှာရှာမိကင်းစင်ဆိုတဲ့ပုံလေးပါပဲဒါပါပဲနေတော့ဆိုဆောင်မှုလေးဆိုကြအောင်ဆိုတာဒီကမှုလေးပေးအောင်ပါမြတ်သောခြင်းကိုရှာမိမှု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 ကာမဂုဏ်ကိုရှာမိမှုကာမဂုဏ်ကိုရှာမိမှုဘဝကိုရှာမိမှုဘဝကိုရှာမိမှုရှာမိခြင်းသုံးပါသုံးပါကင်းအောင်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 ကင်းငိမ့်ပါအောင်လေကင်းအောင်ကျင်းရမည်ကင်းအောင်ကျင်းရရှာမိမှုသုံးပါရှာမိမှုသုံးပါကင်းအောင်ကျင်းရမည်ကင်းအောင်ကျင်းရမြတ်သောခြင်းကိုရှာမိမှုရှာမိမှုသုံးပါကာမဂုဏ်ကိုရှာမိမှုကာမဂုဏ်ဘဝကိုရှာမိမှုဘဝကိုရှာမိမှုဒီရှာမိမှုသုံးပါရှာမိမှုသုံးပါကင်းအောင်ကျင့်ရမည်ညာတော်ခြင်းကိုရှာမိမှုညာတော်ခြင်းကိုရှာမိမှုကာမဂုဏ်ကိုရှာမိမှုကာမဂုဏ်ကိုရှာမိမှုဘဝကိုရှာမိမှုဘဝကိုရှာမိမှုရှာမိမှုသုံးပါရှာမိမှုသုံးပါကင်းအောင်ကျင့်ရမည်အဲ့ဒါပါပဲဒါမြတ်သောခြင်းရှာမိမှုလဲကင်းအောင်ကျင့်ရမည်ဆိုသောတာပန်ပြန်ကျင့်ပေါ့သောတာပန်ပြန်မြတ်သောခြင်းရှာမိမှုကင်းသွားကိုယ်မှာကျင့်လေးကရသွားပဲရောက်ရောက်ဘယ်ဘဝရောက်ရောက်သိချရရပြီးတော့လမ်းလေးလမ်းဖြောင်းသွားဓမ္မစရာမရှိတော့တဏှိမေလို့ကျင်ဘဝဇာမိမှုပြင်အောင်ကျင်ပါလေအနာဂါဖြစ်အောင်ကျင်အနာဂါဖြစ်သွားလို့ကျင်ဘဝဇာမိဘဝနဲ့စပြီးတော့ตายာမှုတောင်းတာမှုကြောင်းညမှုတွေဘာမှဖြစ်ရတော့အေးသွားတယ်တဏှိမေလို့ကျင်တော့အဲဘဝတွေမှားသွားတယ်ဟုတ်ကဲ့ကာမကာမအဲအနာဂါဖြစ်အောင်အားထုတ်တဲ့ကာမဂုဏ်ကာမဂုဏ်ကာမဂုဏ်ဇာမိမှုအနာဂါဖြစ်အောင်အားထုတ်အဲကာမဂုဏ်ဇာမိမှုအနာဂါဖြစ်သွားလို့ရှိရင်ကာမဂုဏ်ရှာမိမှုရှိဘူးကာမဂုဏ်နဲ့စပ်ပြီးတော့ကြောင်းကြမှုတောင်းတမှုတွေမဖြစ်ဘူးခုနကမှသာပြန်ပြောတာအဲတန်းနေသလိုရှိရင်တော့ရဟနာဖြစ်အောင်အားထုတ်ပါတဲ့ဘဝရှာမိမှုကင်းအောင်အားထုတ်ပါတဲ့ရဟနာဖြစ်တဲ့အခါမှာဆိုလို့ရှိရင်ဘဝနဲ့စပ်ပြီးကြောင်းကြမှုတောင်းတမှုတွေမရှိဘူးအဲ့ဒီကြောင်အားထုတ်ဖို့ပါပဲအဲဒီလိုအားထုတ်လို့ပြည့်စုံသွားလို့ရှိရင်သမဝရပဋိသနာရှာမိမှုအလုံးစုံကိုအကျွမ်းမဲ့ပယ်ကြီးတဲ့အရိယာဝါဒနေအိမ်မှာရောက်ပြီအဲသောတာပန်လောက်ဖြစ်လို့ရှိရင်လည်းပဲဇမစရိယဣဒနာညာသောခြင်းကိုရှာမိမှုကင်းတဲ့အရိယာအိမ်ပေါ်တယ်ဗျာတတိယရာအိမ်လို့ဆိုအောင်ပါဗျာတတိယရာအိမ်ရောက်
ဒါကအနာဂတ်ပြလို့ရှိရင်ကာမဂုဏ်ရှာမိမှုကင်းတဲ့ဒုတိယရအိမ်လို့ဆိုအောင်ပါဒုတိယရတို့ကနည်းနည်းအစဉ်သားမြင့်အဲယန္တာပြအောင်အားထုတ်လို့ယန္တာဖြစ်သွားလို့ရှိရင်ဘဝကိုရှာမိမှုကင်းတဲ့ပထမရအိမ်ကိုအကောင်းဆုံးပဲအဲ့ဒီကြောင့်အားထုတ်ရမှာပေါ့ဟာသူလောကမှာအိမ်တွေမျိုးမျိုးရှိတာပဲဝါကကလေးတွေနဲ့ဝါနဲ့ကာရံပြီးတော့ဝါခင်းပြီးတော့အိမ်လေးတွေရှိတယ်တတိယရအိမ်လို့ဆိုအောင်ပါပေါ့သေသားနဲ့ခင်းကာပြီးတော့လှုပ်ထားတဲ့အိမ်တွေဒုတိယရအိမ်လို့ဆိုအောင်ပါပေါ့အဲအုံနဲ့အင်္ဂရီနဲ့ဗုဒ္ဓကြီးတွေခန္ဓာနာနာကြီးတွေလှုပ်ထားတဲ့ပထမရအိမ်လို့ဆိုအောင်ပါပေါ့အဲ့ဒါလိုပါပဲအိမ်တွေကတစ်ဆင့်နဲ့တစ်ဆင့်နဲ့ကောင်းသွားတယ်ပေါ့သောတာပတိမေဖို့လည်းရောလို့ရှိရင်ပဲမြတ်သောခြင်းရှာမိမှုကင်းသွားတော့သူကလမ်းပြောင်းပြီလမ်းမလွဲတော့ဘူးသူသာတော့ဖြင့်အပေလေးပါလည်းမကြောက်သူလည်းလုံုံလှပါပြီမနာကောင်းလှပါပြီအဲသူတည်းကောင်းတာကဒုတိယရာအိမ်ကြတော့ကိုအနာဂံဖြစ်သွားတော့ကာမဂုဏ်ရှာမိမှုကင်းကာမဂုဏ်နည်းနဲ့စပြီးတော့ပူရမပင်ရမကြောက်ကြရသူကပို့ပြီးတော့လုံုံလှပါတယ်ပထမရာအိမ်ကောင်းဆုံးကတော့ယဟနာဖြစ်သွားလို့ရှိရင်တဲ့ဘုရားရှာမိမှုကင်းဘဝဈာမိမှုကင်းတယ်ဆိုတော့ခုနကအားတွေကတော့သောသောကင်းပြီသားကိုဘာမှဈာမိမှုမရှိပါဘူးဘုံလုံးဈာမိမှုတွေအကျိုးမဲ့ကုန်းနေပြီတဲ့ဈာပြာမရှိဘူးလူတွေသေးမရှိပြည့်စုံနေပြီလို့ဆိုရမှာပေါ့အဲဒီအရိယဝါဒနေကြီးနဲ့နေဖို့များစွာဘုရားကသမဝယပါထေသနောဟောတိသမဝယပါထေသနောဈာမိမှုလုံးစုံကိုအကျိုးမဲ့ပဲစုံကြီးအကျိုးမဲ့ပဲစုံကြီးသည်ဟောတိဖြစ်၏သာမိပြင်းစင်လို့ဘုညာသံဃောပေးတာဘိက္ခုယေယံဣဒာဣဒာဝနာရော၌ဘိက္ခုနောယံဒီကာမေသနာကာမဂုဏ်ကိုရှာမိခြင်းကိုဘိနာပယတိသည်ဟောတိပြိဘဝေသနာဘောကိုရှာမိမှုကိုဘိနာပယတိသည်ဟောတိပြိဗြဟ္မစရိယသနာများသောခြင်းကိုရှာမိမှုကိုဘိနာပယတိသည်ဟောတိဖြစ်၏လို့ဒေသနာစင်ရတဲ့ဒီလိုဝေဘာမှာတဲ့ဗြဟ္မစရိယနောက်ဆုံးပဲထားပြီးဝေဘာထားတယ်အဲကျင့်စဉ်အပယ်စဉ်အပြင်တော့သူကအရင်ဆုံးပဲပယ်ရမှာပဲဘိက္ခုယဟန်တို့ဘိက္ခုယဟန်သည်ဘိက္ခုသံဃာပေးကိုရှုမြင်သောယောဂီပုဂ္ဂိုလ်သည်ဘိက္ခုရှုမှလျက်ကိလေသာတို့ဖြစ်စီတာသောယောဂီပုဂ္ဂိုလ်သည်ဧဝံဤသွားခဲ့ပြီးသောနေ့ဖြင့်သမဝယသတိသနောရှားမိမှုအလုံးစုံကိုအကျွမ်းမဲ့ကောင်းစွာပယ်ဆောင်ပြီးသည်ဟောတိဖြစ်၏ယောဂောကေတေတံဖြစ်တိုင်းယုံနာနေရှုမှဟောလားဖြစ်တိုင်းရှုမှဖြစ်တိုင်းမှရှုသတိပြုစောင့်မှုစင်တာဟောတတိလေးနဲ့လိုက်နေလို့ရှင်တော့ဆိုသောတာပတိမညာရောက်သွားတဲ့အခါမှာဇမစရိယဧတနာမြတ်သောချင်းရှားမိမှုကင်းသွားသည်ရှားမိစရာမလိုတော့ချင်းနိလမှရသွားသည်တခါတဆင့်တက်ပြီးအာရုံလို့တဲ့အခါအနာဂံဖြစ်သွားလို့ရှိရင်ကာမဂုဏ်ရှားမိမှုကင်းသွားသည်တခါတဆင့်တက်ပြီးအာရုံလို့တဲ့အခါကာလကျတော့ဘဝရှားမိမှုကင်းတဲ့ရဟတမေသာတဘူရောက်ပြီးဉာဏ်သာဖြစ်သွားတော့ဘဝဈာမိမှုကင်းသွားသည်ဈာမိစရာမလိုတော့ကိုယ်မီလိုတော့အဲဒီကြောင့်အထုဖို့ပါပဲကြောင်းကနေတော့ဒီလောက်ပဲတော်ပါပြီနာရီတော့တော်ရောက်တော့တယ်နာရီတော့နှီးပါတယ်နာရီတော့နှီးပါတော်တော်သုံးတော့ပါပြီအရိယဝါဒတရား7ပါးတည်းကမြတ်သောအရိယဝါဒတရား7ပါးတည်းကရှားမိမှုအလုံးစုံကိုအကျွမ်းမဲ့ပယ်ဆွန့်ရာဖြစ်တဲ့အရိယဝါဒတရားနဲ့စပ်သောတရားဒေသနာတော်ယူဆနာကမှာသားရသောဓမ္မသုံးနာကုသိုလ်ကစေတနာတို့ဆွမ်းအမှုပေါ်ရင်ပြည်နာပရိတောင်သူတော်ကောင်းတို့သည်အောက်တစ်ဆုံးအဖြစ်ဇမစရိယဧဒနာလို့ခေါ်သည့်မြတ်သောအကျင့်ရှားမိမှုကင်းသောသောတာပတိမေခုညာရောက်အောင်အားထုတ်နိုင်ကြပါစေ။ထိုတဲ့တားနိုင်လို့ရှိရင်ကာမေသနာကာမဂုဏ်ရှာမိမှုကင်းသောကာမဂုဏ်ရှာမိမှုကင်းသောအရိယဝါဒဟုဆိုအပ်သောနနာဂါမိမေခုရောက်အောင်ပြင်ကြအားထုတ်နိုင်ကြပါစေ။တားနိုင်ခဲ့လို့ရှိရင်တော့ဘဝေဒနာဘဝကိုရှာမိမှုကင်းရာဖြစ်သောအရာသမေအရာတဖို့ရောက်အောင်
ကျင့်ကြံအားထုတ်နိုင်ကြ၍အရိယာတို့ဤနေရာအမြတ်ဆုံးဖြစ်သောအရိယာဝါဒတရားတို့နှင့်ပြည့်စုံကြပြီးနှင့်ဆင်းရဲခတဲ့ဉာဏ်ရာနိဗ္ဗာန်ချမ်းသာသို့လင်းမြန်းစွာဆက်ရောက်ကြပါစေကုန်သတည်း Amen.